ဒီနေ့သာသနာတော်နှစ်2560ခုနှစ်လူတော်ဝါကောဇာတက္ကရာ1385ခုနှစ်တရင်ကျော်လာဆန်8ရက်နေ့၌ယတနာတော်ရအကြောင်းသို့ရောက်ရှိလာသောဥပုသ္တေတက္ကဒကမများအားဓမ္မဒါနတရားအလှူအမတဒါနအမတန်ဒါနအမြိုက်နိဗ္ဗာန်အလှူဖြစ်ဟောကြားအပ်သောဒုက္ခ၄ပါးအကြောင်းတရားဒေသနာတော်ဤတရားဒေသနာတော်ကိုမဟောသည်မီမနာကြားကြသည်မီတရားဤမူလပိုင်းစဉ်အစစ်ဖြစ်တော်မူသောအစိမ့်ရသုံးလောကထွဋ္ဌတပ္ပိညုမြတ်စွာဘုရား၏အစိမ့်ရ၄ပါးဂုဏ်တော်များကိုအာယုံပြု၍ရှိခိုးပူဇော်ကြရအောင်အလုံးလုံးချီးမွမ်းကြဒီပင်စာတတကာသရှံသေးတွေစတ္တာရောနဝေကံသောရူပေကောတိရုခိတမေပတန္တာတိဟိယေနမေဒီယံသေစီဝေမိတုနန္တုယမတတဝါတို့ကိုသင်္ချာခွဲမှုသုံးစုသုံးပုံပြည့်၍တွေ့ရသာနစုနဘုံသောနန္တုယမတတဝါတို့သည်ရူပေယုတ်၏အစဉ်လာပခြင်း၌ပတန္တာတရာဆွမ်းဆိုကြည်ညိုကြပါဘိကုန်၏ပိစံတိစီဝေမိတုနန္တုယမတတဝါတို့ကိုသင်္ချာခွဲမှု၅စု၅ဘုံပြည့်၍သတ္တရာသာလေးစုလေးဘုံသောနန္တုယမတတဝါတို့သည်ခောတိကျော်စောတတေတန်ကောင်းခြင်း၌ပတန္တာတရာဆွမ်းဆိုကြည်ညိုကြပါဘိကုန်၏တတံတိစီဝေမိတုနန္တုယမတတဝါတို့ကိုသင်္ချာခွဲမှုဆယ်စုဆယ်ဘုံပြည့်၍နဝန္တာကိုစုကိုဘုံသောနန္တုယမတတဝါတို့သည်ရုခေပစ္စည်းလေးပြာကိလေသာခေါင်းပါခြင်း၌ပတန္တာတရာဆွမ်းဆိုကြည်ညိုကြပါဘိကုန်၏ကာတိယံသေစီဝေမိတုနန္တုယမတတဝါတို့ကိုသင်္ချာခွဲမှုတသိန်းစုတသိန်းဘုံပြု၍ဧကန္တာတစုတဘုံသောနန္တုယမတတဝါတို့သည်ဓမ္မေသီလသမာဓိပညာတိဟုသောအကျင့်တရား၌ပတန္တာတရာဆွမ်းဆိုကြည်ညိုကြပါဘိကုန်၏တေထုရူပပမာဏပုဂ္ဂိုလ်ဂောတပမာဏပုဂ္ဂိုလ်ရုခပမာဏပုဂ္ဂိုလ်ဓမ္မပမာဏပုဂ္ဂိုလ်တို့သည်ပတန္တိတပံတတ္တာဆွမ်းဆိုကြည်ညိုလဲကြည်ညိုကြပါဘိကုန်၏တေထုရူပဂောတရုခဓမ္မစေတရာ၄ပါးဂုဏ်တော်များနှင့်ပြည့်စုံတော်မူသောအကျင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်တို့နေနတ်တို့ခြေနယံမျောဘုရားတပည့်တော်သည်မယံသူတော်သူမြတ်တို့နေနတ်တို့ခြေနယံမျောတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်နမေနမမမနိုင်ရှင်သာကုန်များစွာကိုစိတ်မာယေစုတရာမြုခာဂျီနုဝန္တာရှေခိုးနေကြပါကုန်၏မြတ်စွာဘုရားဒုက္ခ၄ပါးတဲ့ဗာတရားလဲဒုက္ခ၄ပါးပါဗျာဒုက္ခ၄ပါးဒုက္ခဆိုတာချမ်းသာတာကိုပြောတာပဲเนาะမြန်မာလိုတက်တဲ့ဘာသာပြန်လိုက်မယ်ဆိုရင်ချမ်းသာ၄ပါးတရားတော်เนาะဒုက္ခရှိရင်ဒုက္ခဆိုတာရောမရှိဘူးလားရှိပါတယ်ဗျာရှိတယ်ဒုက္ခဆိုတာကဆင်းရဲဒုက္ခကိုပြောတာပဲเนาะကိုယ့်ရဲ့ဆင်းရဲခြင်းစိတ်ရဲ့ဆင်းရဲခြင်းဆင်းရဲဒုက္ခမှန်သမျှသည်ဒုက္ခချမ်းသာဒုက္ခတွေသည်ဒုက္ခเนาะဒုက္ခ၄ပါး
အဲ့တော့ချမ်းသာတယ်ဆိုတဲ့နေရာမှာချမ်းသာခြင်းမျိုးမျိုးမရှိဘူးလားရှိတယ်ကိုယ်ပိုင်ကိုစီတတ်မှတ်ထားတဲ့ချမ်းသာတွေလည်းပဲများစွာရှိတယ်လောကကတတ်မှတ်ထားတဲ့ချမ်းသာတွေလည်းများစွာရှိတယ်သဘာဝတရားကတတ်မှတ်ထားတဲ့ချမ်းသာတွေများစွာမရှိဘူးလားရှိတယ်အဲ့တော့ဒီမှာတော့မြတ်စွာဘုရားတတ်မှတ်ထားတဲ့ချမ်းသာဆိုတာဘာလဲချမ်းသာ၄ပါးဆိုတာဘာလဲဆိုတာကိုနားကြားရအောင်နော်အဲ့တော့ဦးဇင်းတို့တစ်ခါတော့ကဇေတဝန်ကျောင်းတော်မှာတဲ့ယဟန်တော်တွေစုဝေးမိကြနော်စုဝေးမိတယ်ဆိုတော့ဒီဒကာမတွေမနက်ဘုန်းကြီးကျောင်းလာလို့စုဝေးမိတယ်လို့ပေါ့နော်အဲ့တော့အဲ့ဒါလို့စုဝေးမိကြတယ်ဘုန်းကြီးမလာခင်ဘာတွေပြောကြလဲပြစ်တော့မပြောဘူးလားပြောတယ်စုမိပြီဆိုရင်ဘာပြောလဲအတန်းနေမထွက်လာဘူးလားထွက်လာတယ်မထွက်ဘဲနဲ့နေပါလားနေလို့မရပါဘူးခင်ဗျာပါဇက်တစ်ပေါက်ပိတ်လို့မရဟုတ်လားနော်အဲ့ဒါလိုပဲတဲ့ယဟန်တော်တွေစုမိကြပြီမြတ်စွာဘုရားတရားမဟောခင်လေးမှမစုမိကြဘူးလားစုမိတယ်မြတ်စွာဘုရားယဟန်ပရိသတ်တွေကိုလည်းတရားဟောတယ်လူတကာမပရိသတ်တွေကိုလည်းတရားဟောတယ်နော်ယဟန်မပရိသတ်တွေကိုလည်းတရားမဟုတ်လားဟောတယ်ဘုရားမကြွလာခင်လေးမှပရိသတ်မစုမိဘူးလားစုမိတဲ့အခါကျတော့စကားမပြောကြဘူးလားပြောကြတယ်နော်ဆွေးနွေးကြတယ်တိုင်ပင်ကြတယ်နှီးနှောကြတာပေါ့လေနော်အဲ့တော့သူ့အစင်တန်းနဲ့သူလိုက်ပြီးတော့မပြောကြဘူးလားစကားတွေကရောအမျိုးမျိုးမထွက်လာဘူးလားထွက်လာတယ်ချဲချောင်းစိတ်ဝင်စားတဲ့ပုဂ္ဂိုလ်ကလည်းချဲချောင်းတွေထွက်လာဘူးလားထွက်လာတယ်နော်အရက်ချောင်းစိတ်ဝင်စားတဲ့ပုဂ္ဂိုလ်ကလည်းရက်ချောင်းတွေထွက်လာဘူးလားထွက်လာတယ်ကိုယ်စိတ်ဝင်စားရမထွက်လာဘူးလားထွက်လာတယ်တယောက်ကချဲချောင်းစိတ်ဝင်စားတယ်တယောက်ကရက်ချောင်းစိတ်ဝင်စားတယ်မတူတော့ကြည့်လို့ရသေးလားမရတော့သူကဓာတုရစုတယ်အဲ့တော့ယတမလည်းယတမချင်းချင်းစုကြခြေသမားလည်းပဲခြေသမားချင်းချင်းစုကြနော်ဘောလုံးသမားလည်းဘောလုံးသမားချင်းချင်းမစုမိဘူးလားစုမိတယ်နော်တရားသမားလည်းတရားသမားချင်းချင်းမစုမိဘူးလားအုပ်စုလေးတွေဒီလိုမရှိဘူးလားရှိတယ်နော်လောကမှာဓာတုမှစုတယ်တဲ့ဓာတုမှပေါင်းလို့မရဘူးလားရတယ်ဓာတ်မတူရင်ပေါင်းလို့ရလားမရဘူးနော်ဓာတ်မတူလို့ဆိုရင်စကားဆွေးနွေးလို့မရဘူးနော်အဲ့တော့စကားပြောလို့ရသလားမရဘူးကိုကဒီအကြောင်းသူကဟိုအကြောင်းနော်အဲ့တော့တူရဆိုရင်တိတ်တဲ့တယ်ယသမားလည်းယသမားချင်းတဲ့နေကြခြေသမားလည်းခြေသမားချင်းပြောလဲမတဲ့နေကြဘူးလားတဲ့ဝေစားမြစားတဲ့နေကြဟုတ်လားနော်အဲ့ဒီနေရာမှာမတူတဲ့တက်ရှိတဲ့ပုဂ္ဂိုလ်ရောက်လာလို့ရှိရင်တဲ့သေးလားမတဲ့တော့တူရမစုလားစုတယ်တူရစုတယ်ဆိုတဲ့နေရာမှာဦးဇင်းတို့လူတွေကြီးပဲလားဆိုတော့ယဟန်တော်ကြီးလည်းတလို့ပဲတူရမစုကြဘူးလားစုကြတယ်မြတ်စွာဘုရားလက်တဲ့တော်ကကြည်လေရှင်ဒေဝဒတ်ကြီးမြတ်စွာဘုရားကိုလောက်ကြံဖို့ဆိုပြီးတော့မြတ်စွာဘုရားဆုံးခံကြွားတဲ့အချိန်မှာဂိစကုတ်တောင်ကနေဘာလို့လဲကြောင်းမောင်ကြီးလှိတ်ချတဲ့အခါကျတော့မြတ်စွာဘုရားကိုအဲ့ဒီကြောင်းမောင်ကနေကြောက်စလေးတစသွားစင်တော့ဘုရားခြေတော်တွေးကြည့်ဥသွားတယ်ဒါလည်းပဲဝိပတ်တော်ကြောက်ပါနော်အတိတ်ဘဝတစ်ခုလုံးကပစ္စေကဗုဒ္ဓကိုဒါကလေးလေးတဘာဝပေါ့လေနော်စောကစားရင်လည်းခဲလုံးနဲ့ပြစ်ပေါက်ခဲ့မိတယ်အဲ့ဒီမှာပစ္စေကဗုဒ္ဓအချိန်မှတွေးကြည့်ဥပါအဲ့ဒီဝိပတ်တော်လိုက်တာနော်ဒီမှာရှင်ဒေဝဒတ်ကြီးကဂိစကုတ်တောင်ကနေဘုရားကိုတေးချောင်းကြံတာကြောက်မောင်ကြီးလှိတ်ချတယ်ဒီကြောက်တော်ကြီးပြီးတော့တေးပါစီမှတ်ထားမြတ်စွာဘုရားရှင်တို့မြည်သည်တဲ့ဘယ်သူတဦးတယောက်ရဲ့ပယောဂနဲ့မှသေရိုးထုံးစံမရှိဘူးတဲ့ပြိဋိဘံပြုရိုးထုံးစံမရှိဘူးမြတ်စွာဘုရားတို့ဒီတဦးတယောက်ရဲ့တပ်ဖြတ်မှုကြောင့်ပြိဋိဘံပြုရိုးထုံးစံရှိလားမရှိဘူးတဲ့နော်အဲ့တော့မြတ်စွာဘုရားတို့မြည်သည်တဲ့ဘုရားရှင်တို့ရဲ့တတ်တံပြည့်မှပဲပြိဋိဘံပြုတယ်တဲ့နော်ဘုရားရှင်တို့ရဲ့တတ်တံကဦးဇင်းတို့နှစ်တရာဓမ္မဆိုရင်တတ်တော်60ဒီဘုရားရှင်တို့ရဲ့တတ်တံပဲနော်အသက်တရားဓမ္မဆိုတော့4ပုံလို့ရှိရင်3ပုံလောက်ပဲ3ပုံကျော်လောက်ပဲနေရနော်တတ်တံစီအောင်မနေကြရဘူးတဲ့နော်အသက်တတ်တန်တရားမှာအသက်80ကျော်လာပြီဆိုရင်ဘာဖြစ်လာလဲ။အိုနာရွတ်တော်တွေကမပြလာဘူးလား။ပြလာမယ်။ကြီးညိုပဲသွန်လည်းမဆောင်တော့ဘူး။ဘယအိုကြီးဖြစ်သွားပြီ။နော်။ဘယအိုကြီးဆိုစိတ်ဝင်စားလား။မ
တိတ်ဝင်စားတော့နော်လောကမှာဘုရားစီဒီရုပ်ဘွားတော်တွေမချေလေဘုရားကိုဘုရားပဲဘယ်သူသွားဖို့လို့လဲဘယ်သူမှတောင်းတော့နော်တစ်တွင်နေတဲ့ဘုရားမှာဟုတ်လားနော်ဆုတောင်းကြည့်တဲ့ဘုရားမှာလက်လာဘက်ပေါ်များတဲ့ဘုရားမှာတော့မပူကြဘူးလားပူကြတယ်ဘုရားကိုဘုရားပြဘယ်သူမှမပူကြတော့ဘူးအဲ့ဒါလိုပဲနော်မြတ်စွာဘုရားလည်းပဲအိုလာပြီဆိုလို့ရှိရင်ဒါကြီးညိုပဲအတွင်းနေမဆောင်တော့အလုံးသိမ့်မလုံးနိုင်တော့နော်အဲ့ဒီအတွက်ကြောင့်မြတ်စွာဘုရားတို့ရဲ့သက်တမ်း80ပြည့်တာနဲ့ပြိဋိဘံပြုရတယ်အဲ့ဒီကြားထဲမှာလုံးကျက်မှုတွေဆိုတာမဖြစ်ဘူးလားဖြစ်တယ်ရှင်ဒီဝတ္တကြီးလေးသမားတွေကိုလွတ်ပြီးတော့လေးနဲ့ပြစ်ခိုင်းတယ်နော်ပြီးတော့နာရာဂီကြီးဆင်းကြီးကိုပဲပြလာရက်မူအောင်တိုက်ပြီးတော့ဘုရားကိုနင်းသက်ခိုင်းတယ်ရလားမရဘူးမေတ္တာတတ်နဲ့ပဲအကုန်လုံးအောင်နိုင်သွားတယ်အဲ့ဒီမှာလည်းရှင်ဒီဝတ္တကြီးကြောင်းမောင်ကြီးထိတ်ချပြီးတော့မြတ်စွာဘုရားချိန်မှာတော့သွေးကြည်မဥသွားလားဥသွားတဲ့အခါကျတော့အဲ့ဒီမှာမြတ်စွာဘုရားပြင်းထန်တဲ့ဝေဒနာခံစားရတယ်အဲ့ဒီမှာအကျွမ်းကျင်ဆုံးသမားတော်ကြီးဖြစ်တဲ့ဆရာစီဝကကိုခေါ်လိုက်တယ်အဲ့ဒီမှာဆရာစီဝကခွဲစိတ်ပြီးတော့စီးထည့်ပြီနော်အဲ့တော့မြတ်စွာဘုရားချိန်မှာတော့သွေးကြည်ဥပြီးမြတ်စွာဘုရားကိုလောက်ကြမှုကြီးဖြစ်ပေါ်ပြီးဆိုတော့တန်ခါပရိသတ်ကတခါတယ်မြတ်စွာဘုရားရှိတဲ့ဂိစကုတ်တောင်ချောင်းကိုခြိတက်လာကြတယ်နော်မြတ်စွာဘုရားကိုလောက်ကြံတယ်ဆိုတာသာသနာတော်ကိုလောက်ကြံတာပဲဟုတ်လားမြတ်စွာဘုရားကိုတတ်ဖြတ်ဖို့ကြံစီတယ်ဆိုတာသာသနာတော်ကိုလောက်ကြံမှုကြီးပဲနော်မြတ်စွာဘုရားမရှိတော့ဘူးဆိုဒီသာသနာဉာဏ်ဉာဏ်ကြီးကွယ်သွားမှာနော်အဲ့တော့မြတ်စွာဘုရားတတ်တန်စီအောင်မနေခဲ့ရဘူးဆိုရင်တရားတော်တွေပြည့်ပြည့်စုံစုံဟောခဲ့ရမှာမဟုတ်ဘူးနော်အဲ့ဒီအတွက်ကြောင့်သာသနာတော်ကိုလုံးကျမှုကြီးပေါ်ပြီးဆိုတော့တပည့်ကြီးတွေကအတီးတီးအစုလိုက်ဂိစကုတ်တောင်ချောင်းကိုခြေတက်လာကြတယ်နော်အဲ့တော့ရှင်သာရိပုတ္တရာရဲ့တပည့်900ရှင်သာရိပုတ္တရာဆိုတာပညာယာမအေတတက်နော်ပညာယာမဘာဖြစ်လဲထူးချွန်ထက်မြတ်တဲ့ပုဂ္ဂိုလ်နော်ပညာယာမထူးချွန်ထက်မြတ်တဲ့ပုဂ္ဂိုလ်ရဲ့နောက်လိုက်တပည့်တွေကလည်းပဲပညာထူးချွန်ကြတယ်ရှင်မောကလန်ကတကိုးရမှာအေးတက်တကိုးရမှာထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်ရဲ့နောက်လိုက်တွေကရဲ့တကိုးထူးချွန်ကြတယ်နော်အရှင်မဂတဗကဒုတင်ရမှာအေးတက်နော်ဒုတင်ဆောင်တဲ့နေရာမှာအေးတက်မထေမြတ်ကြီးရဲ့နောက်လိုက်တွေကရောဒုတင်ဆောင်နေကြီးပဲအဲ့ဒီမှာအစုလိုက်ဂေစကုတ်တောင်ကြီးကိုဝိုင်းပတ်ပြီးတော့တခါတည်းလုံခြုံရေးချတာနော်အဲ့တော့မြတ်စွာဘုရားကိုစောက်ရှောက်ကြတယ်မြတ်စွာဘုရားကိုစောက်ရှောက်တယ်ဆိုတာသာသနာတော်ကိုစောက်ရှောက်တာပဲနော်အဲ့ဒီနေရာမှာရှင်ဒီဝတ္တကလည်းသူတပည့်900နဲ့တခါတည်းသူလည်းပဲဘုရားကိုစိတ်ပူပါတယ်ပေါ့ဟုတ်လားလောက်ကြံတာကဘယ်သူလောက်ကြံတာလဲသူပဲလောက်ကြံပြီးတော့ဖြစ်တယ်နော်မကောင်းတဲ့ပုဂ္ဂိုလ်ဟာကောင်းတဲ့အောင်ဆောင်ပြီးတော့သူလည်းပဲမြတ်စွာဘုရားကိုစိတ်ပူပါတယ်ဆိုပြီးတော့သူတပည့်900နဲ့ဂေစကုတ်တောင်ချောင်းကိုပတ်ပြီးတော့နေတာနော်ရှင်ဒီဝတ္တရဲ့တပည့်တွေဆိုတော့စဉ်းစားကြည့်ဟုတ်လားနော်မကောင်းတဲ့လူရဲ့တပည့်တွေဆိုတော့မကောင်းတဲ့တပည့်တွေပဲပေါ့ဟုတ်လားဆရာသမားတို့ပဲမြတ်စွာဘုရားကိုရန်ညှိုးဖွဲ့တယ်နော်တတ်ဖို့ဖြတ်ဖို့ဒါပဲကြံစီနေတဲ့ပုဂ္ဂိုလ်တွေနော်အဲ့ဒါနဲ့မြတ်စွာဘုရားခြေထောက်တော်လေးနဲ့တတ်တာတော့ဂိစကုတ်တောင်ချောင်းကနေလှမ်းကြည့်လိုက်တဲ့အခါကျတော့တန်ဃာတော်တွေသူ့အစုနဲ့သူဈဉ္ဉံကြွားပြီးတော့ဘုရားကိုစောက်ရှောင်နေကြအာကိုစောက်ရှောက်နေလဲဆိုတော့သာသနာတော်ကိုစောက်ရှောက်နေကြနော်အဲ့ဒါနဲ့အရှင်အနန္ဒာကိုပြတယ်จิตာအနန္ဒာတဲ့ခြေစံရှင်သာရိပုတ္တရာနဲ့တပည့်တွေခြေစံရှင်သာရိပုတ္တရာကလည်းပညာယာမှာထူးချွန်ထက်မြက်တယ်လို့သူတပည့်တွေကလည်းပညာယာမှာထူးချွန်ကြတယ်ရှင်မောကလန်ရဲ့တပည့်တွေကလည်းဒီလိုပဲတကူယာမှာထူးချွန်ကြတယ်ဟုတ်လားပြီးတော့အရှင်မဂတဝါရဲ့တပည့်တွေကလည်းပဲဒုတိယယာမှာထူးချွန်ကြတယ်နော်ကျေဇံဒီဝတ္တရဲ့တပည့်တွေကလည်းကောက်ကြည့်ရုံမှလိုက်တာဟုတ်လားလောကမှာจิตသားကြီးတူရစုကြတာပဲနော်ဒါကိုပြောချင်တာနော်အဲ့တော့တူရစုပြီးတော့သူတို့ဝါဒနာပါရစကားတွေမပြောကြဘူးလားပြောကြတယ်အဲ့ဒါလိုပဲလူအချင်းချင်းစုမိပြီဆိုရင်ကိုဝါဒနာပါရတွေမပြောကြဘူးလားပြောကြတယ်နော်မြတ်စွာဘုရားကစုမိပြီဆိုရင်မင်းတို့အလုံး2ခုပဲလုပ်တယ်အလုံးပဲ2ခုလုပ်ရအောင်2ခုတန်တိပရိဒါနံဝဘိခဝေဒွာယံကရဏီယံဓမေဝါကထအရိယောဝါတုံနိပါဝော
Mến đồ sung mì bì sôi lúc này áo sâu mì sôi lâu nó khu lâu để mì hoa cà thà để tê giá sạc à biểu yên biểu Đà mà mô lô xin ở rí yô hoa đông đi bà vô để biểu xì à sạc à mà xì hù sôi ở rí yà đi yà xí xì ní nè để tê xí xì bè trong để mong thế mà câu ní là Hả là nó ở đâu bên khu lâu yàm lẽ là khu để mì hoa cà thà bà sạc à biểu yàm lẽတရားနဲ့ဆက်ဆက်တဲ့စကားပြောမတရားတဲ့စကားပြောတင်သလားပြောတင်တရားစကားကနေဆန့်ကျင်သွားပြီဆိုရင်အဲ့ဒါမတရားစကားတွေဖြစ်လာတယ်ဟုတ်လားနော်တရားနဲ့ဆက်ဆက်တဲ့စကားကိုပြောခြင်းပြောမပြောဘူးဆိုရင်လည်းအရိယာတွေရဲ့ဆက်စိတ်နေတဲ့အနေနဲ့တိတ်တိတ်တွေမင်းတို့နေကြအလုံးနှစ်ခုအလုံးပဲနဲ့ခုလဲအဲ့တော့စူးမိပြီဆိုရင်တို့ဘာစကားပြောကြမလဲတာရေးသမီးရေးကြီးပွားရေးအတင်းနေဖြစ်နေဟုတ်လားမပြောကြဘူးလားပြောကြတယ်သူများမကောင်းကြောင်းနေမပြောကြဘူးလားပြောကြတယ်တိတ်ပြောလို့ကောင်းတယောက်နဲ့တယောက်တွေ့ပြီဆိုရင်ဘာနဲ့အိတ်ခံလဲဆိုသူများမကောင်းကြောင်းနဲ့အိတ်ခံကြဟုတ်လားနော်အဲ့ဒါကောင်းသလားမကောင်းတစ်ဖက်လူကပြန်ကြရင်လည်းမကောင်းဒီလူကိုချစ်တာကိုပြဖို့ဘာဖြစ်လဲဟိုလူရဲ့မကောင်းကြောင်းကိုသွားပြောတယ်ဟုတ်လားအဲ့တော့ဒီလူကိုချစ်တာကိုပြဖို့ဟိုလူရဲ့ရှုဝဲချက်တွေသွားပြောပြတယ်နော်အဲ့ဒါကောင်းသလားအဲ့ဒါစေတနာအကြီးကျယ်တက်မဲ့ဂိမ်းကြီးပဲဟုတ်လားနော်အဲ့တော့ဒီလူနဲ့ကိုအစဉ်ပြေတော့ကတော့ဟုတ်တယ်ပေါ့သူမကောင်းကြောင်းကိုသွားပြောတယ်သူနဲ့ကိုအစဉ်မပြေတဲ့ခါကျတော့နေကိုဘယ်တော့မှဘသူကလေဘလို့ပြောထားတာဆိုသွားပြီတလုံးမလားအဲ့ဒါပါဇက်မဆောက်စီလို့ပြဿနာတွေတောက်လျှောက်မတက်ဘူးလားတက်တယ်အဲ့တော့သူများမကောင်းကြောင်းပြောကိုမပြောတာကောင်းတယ်ပြောတဲ့အချိန်မှာရောစိတ်ချမ်းသာချမ်းသာသူများမကောင်းကြောင်းလေဟုတ်လားကောင်းကြောင်းဆိုရင်ပြောမကောင်းကြောင်းဆိုရင်မပြောနဲ့နော်အဲ့ဒါမကောင်းလားကောင်းတယ်နော်အဲ့တော့ဒါစကားပြောဖို့နဲ့ဆက်ဆက်ပြီးတော့ပြောတာနော်ဒီမှာလည်းပဲယဟန်တော်တွေမစုမိကြဘူးလားစုမိတဲ့အခါကျတော့သူတို့ကလည်းပြစ်တော့ပြောနေကြတယ်နော်အဲ့တော့သူတို့ဘာပြောနေကြလဲဘာစည်းဝေးနေကြလဲဆိုတော့ဒုက္ခချမ်းသာဒုက္ခနဲ့ဆက်ဆက်ပြီးတော့မပြောနေကြဘူးလားပြောနေကြတယ်နော်အဲ့တော့ယဟန်တော်တစ်ပါးကဆွေးနွေးတယ်ရှင်ပြတော်တပည့်တော်တို့ဒီနေ့တော့ဓမ္မတာကိစ္စတရားဆွေးနွေးတဲ့အနေနဲ့ဒုက္ခဆိုတာဘာလဲအမျက်ဆုံးဒုက္ခအမျက်ဆုံးချမ်းသာဆိုတာဘာလဲတပည့်တော်ဆွေးနွေးကြရအောင်နော်အဲ့ဒါနဲ့ယဟန်တော်တစ်ပါးကထားပြောတယ်ရှင်ဘုရားကြီးကာမဂုဏ်၅ပါးဟာအမွန်မြတ်ဆုံးချမ်းသာပဲသူကကာမဂုဏ်ကိုသဘောကျတဲ့ပုဂ္ဂိုလ်ကာမဂုဏ်ကိုတတ်မှတ်တဲ့ပုဂ္ဂိုလ်ကလည်းဘယ်လိုပြောလဲကာမဂုဏ်၅ပါးဆိုတာတဲ့အမွန်မြတ်ဆုံးချမ်းသာပဲကာမဂုဏ်၅ပါးဆိုတာရူပယုံတတ္တယုံကဏ္ဍယုံရတ္တယုံပုရဘယုံဟုတ်လားရူပယုံဆိုတာမျက်စိနဲ့မြင်ရတဲ့ကောင်းတဲ့အရာမှန်သမျှဒီဒါကာမဂုဏ်ပဲနော်ကောင်းတဲ့အရာဆိုတာဒါလောကုတ္တရာနဲ့ဆက်ဆက်တာမဟုတ်ဘူးပေါ့တရားနဲ့ဆက်ဆက်တာမဟုတ်ဘူးနော်အဲ့တော့လောကီရဲ့အကျိုးစီးပွားနဲ့ဆက်ဆက်တဲ့ဥမာဆိုကြပါစို့ဇလံတွေလေးကောင်းတာချိနေရင်ဒါပါဖြစ်လိုက်ကာမဂုဏ်ပဲအဲ့ဒီဇလံတွေရလည်းပဲခြေတို့ကုန်းနိုင်သလားဆိုတော့ကုန်းနိုင်မျက်စိရလည်းမီးပုံကြီးလိုပဲပြစ်ထက်လိုက်ကြိုက်တဲ့လောက်ပြစ်ထက်နော်မလောင်သွားဘူးလားလောင်သွားတယ်မီးပုံကြီးလည်းတလို့ပဲလေလောင်စားတွေကြိုက်တဲ့လောက်ထက်ကုန်းသွားယူထုံးစံရှိလားမရှိဘူးကြိုက်တဲ့လောက်ပြစ်ထက်သူလောင်ပြစ်လိုက်မှာပဲပင်လေသမုဒ္ဒရာကြီးလို့ပဲနော်တောက်လေအငတ်မပြေလေပြေလားပြေပါဗျာလူတယောက်ရေငတ်တဲ့ခါကျတော့ရေစားတယ်ဆိုပြီးတော့ရေတောက်ချင်တယ်ရေကြိုကလည်းမရှိဘူးရေငံလေးခတ်တော့တယ်ရေငံရောသိလားတရားလို့လေသိပါဗျာသိလားတွေ့ဘူးလို့လားဟမ်ပင်လေနာမမနေပဲနဲ့နော်တချို့ရေငံတော့မတွေ့ဘူးထင်တယ်ဟုတ်လားပင်လေမှာပဲရှိတာနော်ရေငံနော်အဲ့တော့အဲ့ဒီရေငံကနေဘာလို့လဲစားလောက်တာလေစားချက်တာအဲ့ဒီရေငံကနေချက်တာပဲနော်ဦးဇင်းတို့ဘက်မှာတော့ရှိတယ်နော်ရေငံလည်းတွေ့ဘူးတယ်ပင်လေနာမနေတယ်ဆိုတော့နော်အဲ့တော့ရေငံလည်းကူးဘူးတယ်ဟုတ်လားအဲ့တော့အဲ့ဒီပင်လေရေကိုတောက်ထဲလိုက်လို့ရှိရင်အငတ်ပြေလားပြေပါဘူးဒီလူတွေနားလဲအောင်ပြောလို့စားရည်ကိုတောက်အငတ်ပြေပါမလားမပြေဘူးရေငတ်တဲ့ပုံကိုဟာဘာတောက်ရမလဲရေကြိုလေးကိုတောက်လိုက်ရင်သူငတ်ပြေသွားမှာရေငတ်တဲ့ခါကျတော့ရေကြိုလိုက်ရှာရေကြိုမတွေ့ဘူးရေငန်နေတွေ့တယ်ရေငန်နေခတ်တော့တစ်ခွက်တောက်လိုက်မပြေနှစ်ခွက်တောက်လို့ဘိုက်ပါတင်းပြီးတော့ကွက်ထွက်သွားမယ်မပြေဘူးဟ
ဟုတ်လားကာမဂုဏ်ရဲ့သဘောကလည်းအဲ့ဒါလိုပဲတဲ့မျက်စိကနေပြီးတော့မြင်စရာကောင်းတဲ့အရာတွေကိုကြိုက်တဲ့လောက်ပြစ်တဲ့ကြည်ရိုးထုံးစံရှိလားရှိပါဗျာဒီဇလန်တွေတွဲပြီးနောက်တွဲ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 ဒီဗီဒီယိုတကားပြီးနောက်တကားနောက်တကားနောက်တကားကြည်ရိုးထုံးစံရှိလားရှိပါဗျာဒီဗီဒီယိုတကားကြည့်ပြီးငါတော်ပြီကွာမကြည့်တော့ဘူးရှိလားရှိပါဗျာအဲ့ဒါကြောင့်လောကကြီးရောက်ပြအမြဲတမ်းလိုနေတယ်ဖြည့်သလားကြည့်သလားမကြည့်ဘူးနော်အဲ့ဒါတောက်လေအငတ်မပြေလေစားငံရည်လို့ပဲအဲ့ဒါချမ်းသာပါမလားချမ်းသာပါဘူးဒီကာမဂုဏ်တွေကိုရှာဖွေတဲ့အခါမှာလည်းပဲစင်စင်ရဲရဲပင်ပင်မမမရှာဖွေရအောင်လားရှာရတယ်နော်ဒီကာမဂုဏ်တွေကိုခံစားလိုက်ခဏတော့ချမ်းသာတယ်လို့ထင်ရပြီမဲ့ရေရှည်ချမ်းသာမှုဟုတ်သလားဟုတ်နော်ဒီကာမဂုဏ်လေးဟာရေရှည်ချမ်းသာမှုကိုပေးစွမ်းနိုင်တယ်ဆိုရင်လေနော်တသားလေးမမေလူငယ်တွေသိပါတယ်တချင်းလေးသဘောပေါက်တယ်နော်အဲ့တချင်းလေးသဘောတစ်သက်လုံးနားထောင်မလားပြောဘယ်သူနားထောင်မလားဘူးမှနားမထောင်ချင်ပေါက်တုံတစ်ချက်ပဲလေဟုတ်လားကြာတော့လေယူသွားတာလေအဲ့ဒီကာမဂုဏ်ရဲ့သဘောကအဲ့ဒါပဲဟုတ်လားဒီဗီဒီယိုတခါကောင်းတယ်နေ့တိုင်းကြည့်ပါလားဘူးကြည့်ချင်ပါလားအကြည့်ကျင်ဘူးလေအဲ့ဒါကာမဂုဏ်ရဲ့သဘောပဲဟုတ်လားဒီဗီဒီယိုတကားကြည့်ဖို့အတွက်ကိုပတ်စံလေးရှာလိုက်ရတာဒီတခြင်းလေးနားထောင်ဖို့အတွက်ကိုရှာလိုက်ရတာဖုန်းပေးလေးဖြည့်လိုက်ရတာဒါပေမဲ့ခံစားလိုက်တော့လေခဏလေးပဲစားစရာတောက်စရာဘလောက်ကြီးပဲကောင်းတယ်ပြောစားလိုက်တော့လေခဏလေးနဲ့ကုန်သွားတာပဲနော်အဲ့တော့ဆိုတာကတောက်လေအငတ်ကြည့်လားမကြည့်ဘူးမျက်လုံးပေါက်ကနေကြိုက်တဲ့လောက်ထက်ဝင်သွားတယ်နားပေါက်ကနေကြိုက်တဲ့လောက်နားထောင်မဖြစ်လဲကြည့်တယ်ရလို့မရှိဘူးနှာခေါင်းကလည်းပဲအမွေးနတ်နေကြိုက်တဲ့လောက်ရှူကြည့်တယ်ရလို့ရှိလားရှိပါဘူးရှားကလည်းပဲကောင်းတဲ့အစားအစာတွေကြိုက်တဲ့လောက်ပြည့်တဲ့စားခြင်းနဲ့အမြဲတမ်းစားနေတာဟုတ်လားနော်အဲ့ဒါမျက်စိနာနာလျှာကိုနော်ခန္ဓာကိုယ်အထိတွေ့လဲတူတူပဲပေါ့ပြည့်တယ်ရလို့ရှိလားရှိပါဘူးမရှိဘူးနော်အယက်သမားတွေလည်းအယက်ဝါတယ်ရလို့ရှိလားမရှိဘူးဟုတ်လားနော်အဲ့တော့တောက်လီမောဟလီထဲမှာအဲ့ဒါလည်းပါဟုတ်လားနော်အဲ့ဒါကဘာအာယုံလဲနော်မင်းနိုင်ဦးဘာအာယုံလဲရတ္တယုံကာမဂုဏ်ပဲလေဟုတ်လားအဲ့ဒါလည်းပြည်တယ်ရလို့ရှိလားတောက်လီဆွဲတဲ့အဆင့်ကိုရောက်သွားတဲ့ခါကျတော့တောက်ကျတဲ့လောက်တောက်မကုန်နိုင်ဟုတ်လားနော်မဝနိုင်ဘူးပေါ့လေအဲ့ဒီကာမဂုဏ်၅ပါးကိုမွန်မြတ်တဲ့ချမ်းသာဒုက္ခလို့ပြောလို့ရမလားမရဘူးသူ့မှာအပြည့်အနာစာတွေအများကြီးနော်အဲ့ဒါတော့အပြည့်တွေရှိတယ်ကွာဆိုတော့အဲ့ဒီအစိုးတင်သွင်းတဲ့ယဟန်တို့ကတိတ်သွားတယ်ဟုတ်သားပဲကာမဂုဏ်ဆိုတာအပြည့်တွေရှိတာပဲသူ့ကိုလည်းမွန်မြတ်တဲ့ချမ်းသာလို့ပြောလို့မရဘူးနော်ပြီးတော့နောက်တစ်ခုကမင်းစည်းစိမ်ဟာချမ်းသာဒုက္ခအစစ်ပဲဒီလိုထားပြောတဲ့ယဟန်ကလည်းပြောတယ်ဘယင်းစည်းစိမ်ဟာရောချမ်းသာဒုက္ခအစစ်ဟုတ်လားဟုတ်ဘယင်းစည်းစိမ်ဟာလည်းမမြဲဘူးဟုတ်လားအမြဲတမ်းတိုက်နေကြတယ်ခိုင်းနေကြတယ်ကိုထိုင်ကုန်လေးကြောက်သွားမှကြောက်တယ်ဟုတ်လားအဲ့တော့ကိုအနီးနာကလူလည်းပဲစိတ်မချကိုလူစိတ်မချဒီလူစိတ်မချနော်အဲ့တော့ဒီကောင်ငါ့ကိုပုံကြမလားမသိဘူးဖြုတ်ထုတ်တတ်ချမ်းသာလေလားချမ်းသာပါဘူးမချမ်းသာဘူးဒီထိုင်ကုန်လေးမြဲဖို့အတွက်ကိုကိုသားသမီးကိုတက်ရရင်လည်းတတ်မှာပဲနော်ကိုညီကိုမောင်နှမအချင်းချင်းတက်ရမယ်ဆိုရင်လည်းတတ်မှာပဲနောက်ဆုံးကိုအဖေဟိုတော်မှာပြန်တက်ပြီးတော့ဘယင်လောက်တဲ့ပုဂ္ဂိုလ်တွေတမိုင်းမှာရာဇဝင်မှာအများကြီးဟုတ်လားနော်အဖေကိုပြန်တက်ပြီးတော့နန်းတက်တဲ့ညီကိုမောင်နှမပေါင်းများစွာနော်တက်ပြီးတော့နန်းတက်တဲ့နော်ကိုယ့်ရဲ့ပြည်သူပြည်သားတွေကိုတက်ပြီးတော့ရဲဆက်ဆက်တက်ပြီးတော့ဘယင်လောက်တယ်မရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒီဘယင်တွေချမ်းသာမယ်လို့ထင်သလားချမ်းသာပါဘူးခင်ဗျညအိတ်တောင်မပြောအတုံကမင်းကြီးကြည်လေဟုတ်လားနော်ဒီကိုမောင်နှမပေါင်းများစွာတက်ပြီးတော့ဘယင်တက်တော့တယ်နော်ဒါနဲ့မတင်းတိန်နိုင်တော့တိုင်းပြည်တွေတိမ်တာသွေးချောင်းစီတယ်နော်နောက်မေကသာအတောကလူကတော့တောကပြင်းတယ်သူတစ်ပါးကိုတတ်တဲ့ပုဂ္ဂိုလ်ကကိုယ်သိမှရမ်းကြောက်တာကိုယ်ဘသူများလာတတ်လိမ့်မလဲဆိုတော့ညာဘက်အိမ်မပြောတဲ့ညာတွေအများကြီးလူတွေနော်အဲ့ဒီဘယင်စီစိန်အားရောချမ်းသာစေဟုတ်သလားဟုတ်ပါဘူးဘယင်စီစိန်ဆိုတာလည်းမမြဲဘူးကောသလမင်းကြီးကြည်လေနော်ကောသလတိုင်းဆိုတာကြီးပဲနောက်ဆုံးကောသလမင်းကြီးဗမာနဲ့ရွာဆန်ရတယ်
သူသာဝိတ္တုပါကအာနာသိမ့်လိုက်တာကျွမ်းမလေးတယောက်နဲ့ဟုတ်လားဇာစကြိုပြည့်ရှင်အဇာတတမင်းကြီးရဲ့နော်နန်းတော်တကားပေါဝမှာစရက်ပြက်လေးမှာနှရွာဆန်ရတယ်အဲ့ဒါမင်းစည်းစိမ်ချမ်းသာလေလားချမ်းသာဘူးနော်ပြီးတော့နတ်မင်းရဲ့စည်းစိမ်ကချမ်းသာတယ်ဆိုတော့အစိုးတင်သွင်းတဲ့နတ်ကရှိသေးတယ်နော်ယဟန်ကရှိသေးတယ်အဲ့တော့ဘုရင်စည်းစိမ်ကမချမ်းသာဘူးဆိုရင်နတ်စည်းစိမ်ကတော့ချမ်းသာတယ်နတ်စည်းစိမ်ရောချမ်းသာမလားချမ်းသာဘူးနတ်မင်းရဲ့စည်းစိမ်လည်းပဲအကန့်အသတ်မရှိဘူးလားရှိတယ်ဥမာကာယီကြည်လေသုတိစိတ်ကြကနေတက္ကပညာသုတ်တန်ကြီးမှာကြည်ချွေးတီးချွေးပေါက်တွေကြာပြီးတော့မြတ်စွာဘုရားရှိတဲ့နေရာကိုတန်းပြေးလာတော့မလားဟုတ်လားနော်ပြီးတော့လည်းပဲတရားမင်းဖြစ်ပေမဲ့လည်းပဲဟိုတော့ကလူပြည်မှာယသိလေးတွေအကျင့်ကောင်းနေဆိုရင်တရားမင်းကြီးပြောလဲကြောက်ဖြတ်တင်းလာတယ်ငါထိုင်ကုန်ကိုဘယ်သူလူမလဲဒါလို့မကြည့်ဘူးလားအောက်ကိုကြည့်လိုက်တဲ့ခါကျတော့ဟာဒီယသိလေးတဲ့အကျင့်ကောင်းတယ်သူသေးရင်တော့ရတရားမင်းဖြစ်တော့မှာပဲငါထိုင်ကုန်လူမဲ့ပုဂ္ဂိုလ်ပေါ်လာပြီအဲ့ဒါနတ်သမီးချောချောလေးလွတ်ပြီးတော့ဖြစ်စီခိုင်းတဲ့တရားမင်းတွေအများကြီးနတ်မင်းစည်းစိမ်ဟုတ်လားနော်နတ်မင်းစည်းစိမ်လည်းမွန်မြတ်တဲ့စည်းစိမ်ဟုတ်သလားကဲဗြဟ္မာမင်းစည်းစိမ်ကချမ်းသာအစစ်ပဲဆိုပြီးတော့အစိုးတင်သွင်းတဲ့ယဟန်ကလည်းရှိသေးတယ်နော်အဲ့ဒါဆိုရင်ရှင်ပြားတို့ဗြဟ္မာမင်းစည်းစိမ်ကတော့ချမ်းသာအစစ်ပဲဗြဟ္မာစည်းစိမ်ရောအကန့်အသတ်မရှိဘူးလားပြောကြတယ်ပေါ့လားဗြဟ္မာပြည်မှာတဝင်းဝင်းဝက်စကျင်းမှာတရှုပ်ရှုပ်ဟုတ်လားဗြဟ္မာမင်းရဲ့စည်းစိမ်ကုန်ပြီးတော့ဗြဟ္မာတက်တန်ကုန်သွားတယ်ဗြဟ္မာမင်းရဲ့ကုသိုလ်ကံအရှိန်ကုန်သွားလို့ရှိရင်ဝက်လည်းပဲဖြစ်နိုင်တယ်ချက်ချင်းတော့ဝက်ဖြစ်တာတော့မဟုတ်ဘူးပေါ့နော်အဲ့တော့ဒီအကြောင်းကိုပြောတော့ဘူးနော်အဲ့တော့ဆိုလိုတာကသူဟာနဲ့သူချမ်းသာဒုက္ခတွေကိုမွန်မြတ်တယ်လို့မထင်နေကြဘူးလားထင်နေကြတယ်ကမ္မဂုဏ်၅ပါးကိုချမ်းသာတယ်လို့ထင်တယ်နော်မင်းစည်းစိမ်ကိုချမ်းသာတယ်လို့ထင်တယ်နတ်မင်းရဲ့စည်းစိမ်ကိုချမ်းသာတယ်လို့ထင်တယ်ဗြဟ္မာမင်းရဲ့စည်းစိမ်ကိုချမ်းသာတယ်လို့မထင်ဘူးလားထင်တယ်အဲ့ဒါတွေကတကယ်ချမ်းသာအစစ်လားမဟုတ်ဘူးနော်အဲ့ဒါနဲ့သူတို့ဆွေးနွေးနေတဲ့အချိန်မှာပဲမြတ်စွာဘုရားကြွလာတော့မြတ်စွာဘုရားချောင်းလေးဟန့်လိုက်တယ်မင်းတို့ဘာလုပ်နေကြလဲနော်ဘာစကားတွေများပြောနေကြလဲဘာအကြောင်းအရာတွေများဆွေးနွေးနေကြလဲအဲ့လိုမေးလိုက်တဲ့အခါကျတော့ရှင်ဗျာတပည့်တော်တို့ဒုက္ခချမ်းသာဒုက္ခနဲ့ပတ်သက်ပြီးတော့ဆွေးနွေးနေပါတယ်ဗျာအဲ့တော့မင်းတို့ဘယ်လိုဆွေးနွေးလဲတပည့်တော်တို့ကာမဂုဏ်၅ပါးဟာမွန်မြတ်တဲ့ချမ်းသာလို့ဆွေးနွေးတယ်ဒါပေမဲ့အပြေရှာလို့မရဘူးနော်ပြီးတော့မင်းစည်းစိမ်ကိုချမ်းသာတယ်လို့ဆွေးနွေးတယ်နတ်မင်းရဲ့စည်းစိမ်ကိုချမ်းသာတယ်လို့ဆွေးနွေးတယ်ဗြဟ္မာမင်းရဲ့စည်းစိမ်ကိုချမ်းသာတယ်လို့ဆွေးနွေးတယ်ဒါပေမဲ့ဆုံးဖြတ်ချက်မချနိုင်ဘူးဘယ်စည်းစိမ်ဘယ်ချမ်းသာဟာမွန်မြတ်တဲ့ချမ်းသာအစစ်ဆိုတာတပည့်တော်တို့မသိပါဗျာအဲ့ဒါအရှင်ဘုရားဖြည့်ဆွတ်ပြီးတော့မိတ်ကြတော်မူပေးပါဆိုပြီးတော့မြတ်စွာဘုရားကိုရှောက်တော့မြတ်စွာဘုရားကမင်းတို့ပြောတဲ့ချမ်းသာတွေကတခုမှချမ်းသာအစစ်မဟုတ်ဘူးတဲ့လောကမှာချမ်းသာဆိုတာ၄မျိုးရှိတယ်ဟေ့တဲ့နော်ပထမချမ်းသာကဘာလဲဆိုတော့လောကမှာမြတ်စွာဘုရားရှင်တို့ရဲ့ပွင့်ထွန်းပေါ်ပေါက်လာခြင်းဒီချမ်းသာပဲလောကမှာဘုရားပွင့်လာတာဒီမချမ်းသာဘူးလားချမ်းသာတယ်ချမ်းသာမှာပေါ့ဘုရားပွင့်လာပြီဆိုရင်ဘုရားကရည်ရွယ်ချက်၃မျိုးနဲ့ပွင့်လာတာရည်ရွယ်ချက်ပဲနှမျိုးနဲ့လဲ၃မျိုးပထမလောကထစရိယာတဲ့ဘာစရိယာလဲလောကထစရိယာနောက်တစ်ခုကညာတထစရိယာတဲ့ဘာစရိယာလဲနောက်တစ်ခုကဗုဒ္ဓထစရိယာတဲ့ဘာစရိယာလဲလောကထစရိယာဆိုတာကလောကကြီးရဲ့အကျိုးစီးပွားကိုငါဆောင်ရွက်မယ်ညာတထစရိယာဆိုတာကငါရွှေမျိုးတွေရဲ့အကျိုးစီးပွားကိုငါဆောင်ရွက်မယ်ဗုဒ္ဓထစရိယာဆိုတာကငါရဲ့ကိုယ်ကျိုးစီးပွားကိုငါဆောင်ရွက်မယ်အတူချုံပြီးတော့ပြောမယ်ဆိုရင်ကိုယ်ကျိုးရောသူတစ်ပါးကျိုးရောကိုဆောင်ရွက်ဖို့အတွက်ဘုရားရှင်တို့ဒီလောကမှာမပွင့်လာဘူးလားပွင့်လာတယ်နော်အဲ့တော့ဘုရားရှင်တို့ရဲ့ပွင့်ထွန်းပေါ်ပေါက်လာခြင်းဒီရည်ရွယ်ချက်မရှိဘူးလားရှိတယ်လောကကြီးရဲ့အကျိုးစီးပွားကိုဆောင်ရွက်ဖို့အတွက်တချို့ပုဂ္ဂိုလ်တွေနော်လူဖြစ်လာတဲ့လောကရဲ့အကျိုးစီးပွားလည်းမဆောင်ရွက်နိုင်ကိုယ်ကျိုးစီးပွားလည်းပဲမ
မဆောင်ရွက်နိုင်အဲ့ဒါဆံကုန်မြေလေးပြီးတော့တည်သွားတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်လောကကြီးကလည်းဘယ်လိုမှမတန်တာဟုတ်လားတို့ရှိသွားခြင်းဒီပြင်လေလောကကြီးကကောင်းကျိုးမဖြစ်ပဲနဲ့ဆိုးကျိုးတွေပြုသွားတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားရှိတယ်မြတ်စွာဘုရားဖွင့်ထွန်းပေါ်ပေါက်လာတာလောကကြီးရဲ့ကောင်းကျိုးအတွက်လားဆိုးကျိုးအတွက်လားကောင်းကျိုးအတွက်ပါဗျာကောင်းကျိုးပြုဖို့လောကကြီးအတွက်ကောင်းကျိုးပြုဖို့မြတ်စွာဘုရားဖွင့်ထွန်းလာတာအဲ့ဒါလို့မြတ်စွာဘုရားလောကကြီးထဲမှာဖွင့်ထွန်းလာခြင်းဒီပင်ချမ်းသာဒုက္ခပဲအဲ့ဒါချမ်းသာဒုက္ခအစစ်ပဲအဲ့တော့ဘုရားဖွင့်လာတဲ့အတွက်ကြောင့်ဦးဇင်းတို့ဘာသိရလဲနော်အနည်းဆုံးလူဘဝရဲ့နော်အတိတ်ပဲမပြည့်စုံသွားဘူးလားပြည့်စုံသွားတယ်လူကိုပါဠိလိုမနုဿတဲ့ပါတယ်လဲမနုဿမနာဥဒ္ဒနော်မနာဆိုတာကသိတာဥဒ္ဒဆိုတာကနော်အတိတရားရှိတဲ့တတ္တဝါတဲ့သိတဲ့တတ္တဝါပေါ့နော်ဘာကိုသိလဲဆိုတော့ကုသိုလ်နဲ့အကုသိုလ်ကိုမသိဘူးလားသိပါရဲ့သိတယ်အဲ့ကုသိုလ်နဲ့အကုသိုလ်ကိုသိဖို့အတွက်ဘယ်သူဟောခဲ့တာလဲဘုရားဟောခဲ့တာလေလောကကြီးထဲမှာကုသိုလ်နဲ့အကုသိုလ်မသိတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားရှိတယ်ကုသိုလ်နဲ့အကုသိုလ်တောင်မသိဘူးကောင်းတာနဲ့ဆိုးတာတောင်မသိဘူးဆိုရင်ဒုက္ခမရောက်ပြီဘူးလားရောက်ပါတယ်ရောက်တယ်နော်လူဆိုတာမနာဥဒ္ဒတဲ့အတိတရားရှိတဲ့ပုဂ္ဂိုလ်ဘာရှိတဲ့ပုဂ္ဂိုလ်လဲဘာကိုသိတာလဲကုသိုလ်နဲ့အကုသိုလ်အဲ့တော့မင်းနိုင်ဦးရေကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲမင်းဖြေစမ်းကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲမကောင်းတာလုပ်တာဒီဘာမကောင်းတာလုပ်တာလဲအကုသိုလ်အကုသိုလ်ဆိုတာမကောင်းတာဟုတ်ပြီမကောင်းတာဆိုတာဘာတရားတွေလဲမင်းမသိရင်မင်းလူမဟုတ်ဘူးဟမ်လူဟုတ်ပြီလားတရားကပြောတယ်မနုဿတဲ့မနာဥဒ္ဒအတိတရားရှိတဲ့ပုဂ္ဂိုလ်လူတို့ပြောတာကိုမသိရင်အဲ့ဒါလူမဟုတ်တော့ဘူးဟုတ်လားဘုရားကသိအောင်ဟောခဲ့ပြီးပြီလေဟုတ်လားကုသိုလ်နဲ့အကုသိုလ်ကိုသိမှလူတဲ့သိလားသိလားလူမဟုတ်မှကြောက်လို့သူသိတယ်ရှောက်ပြောအဲ့ဒါဆိုရင်ပြောမင်းအကုသိုလ်ဆိုတာဘာလဲပြောအကုသိုလ်ဆိုတာဟမ်မကောင်းတာဟုတ်ပြီမကောင်းတာမကောင်းတဲ့လုပ်ရက်တွေကဘယ်လိုလုပ်ရက်တွေလဲမင်းပြောစမ်းဟမ်အာနာတိဘာတာဝေရမဏိတိခာပဒံသမာဓိယာမိဒီလိုမလားသူတစ်ပါးအသက်တက်ခြင်းကနေရှောင်ကျင်တာသူတစ်ပါးအသက်တက်တဲ့ပုဂ္ဂိုလ်ဟာမကောင်းတာလုပ်တာအကုသိုလ်ဒုစရိုက်ဟုတ်လားဒုစရိုက်3ပါးမရှိလားဒုစရိုက်ကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးမနောဒုစရိုက်3ပါးသူတစ်ပါးအသက်တက်တာသူတစ်ပါးဥစ္စာခိုးတာသူတစ်ပါးအိမ်ယာလွန်ကျူးတာဒါကိုယ်နဲ့အလုပ်တဲ့အလုပ်တွေနော်ကောင်းတာလားမကောင်းတာလားမကောင်းတာမကောင်းတာဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်နော်ပြီးတော့လိန်ပြီးတော့ပြောတာจิตตุနှစ်ဦးကိုယ်ကွင်းသွားအောင်ခုံးစကားပြောတာဆဲရေးတိုင်းထွာတာအကျိုးမရှိအနှစ်မဲ့တဲ့စကားပြောတာအဲ့ဒါဝစီဒုစရိုက်ကောင်းတာလားမကောင်းတာလားမကောင်းတာဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်နော်ပြီးတော့မနောဒုစရိုက်3ပါးတဲ့သူတစ်ပါးဥစ္စာကိုမတရားလို့ချင်တာနော်တရားလို့ချင်တာမဟုတ်မတရားလို့ချင်တာသူတစ်ပါးကိုတတ်ပြည့်ခြင်းနှင်းဆဲခြင်းနှိမ့်ဆက်ခြင်းတဲ့စိတ်တွေဖြစ်နေတာပြီးတော့ကံကံရဲ့အကျိုးကိုရှုံမှားတာနော်အဲ့ဒါကမနောဒုစရိုက်တဲ့အဲ့ဒီဒုစရိုက်10ပါးဒီကုသိုလ်လားအကုသိုလ်လားအကုသိုလ်နော်ပြီးတော့ဒုစရိုက်10ပါးကတော့ဒါကုသိုလ်ပေါ့နော်ပြီးတော့သူစရိုက်ဆိုတာသူ့နဲ့အပြန်မယ်နော်သူတစ်ပါးတက်ချင်းကနေရှောင်းတာသူတစ်ပါးဥစ္စာကိုချင်းကနေရှောင်းတာနော်ဒါသူစရိုက်တွေဖြစ်သွားပြီပြီးတော့ပုံညာကိရိယာဝတ္ထု10ပါးဆိုတာရှိသေးတယ်နော်အတူချုံလိုက်မယ်ဆိုရင်ဒါနာသီလဘာဝနာဒီတရားတွေကဘာတရားတွေလဲကုသိုလ်တရားတွေသိလားမသိရင်အဲ့ဒါလူမဟုတ်ဘူးနော်မသိရင်လူဟုတ်လားမောင်ကျော်စံမသိရင်လူဟုတ်သလား
မြတ်စွာဘုရားကပြောတယ်မနာဥဒ္ဒသိတဲ့ပုဂ္ဂိုလ်ကိုလူအသိတရားရှိတဲ့ပုဂ္ဂိုလ်လူဘာသိတာလဲကုသိုလ်နဲ့အကုသိုလ်ကိုသိတာကုသိုလ်အကုသိုလ်လောက်မှမသိဘူးဆိုရင်လူဟုတ်သေးလားမဟုတ်လူမဟုတ်ရင်ဘာတွေလဲတိရစ္ဆာန်တွေလည်းသိတာပဲနော်တိရစ္ဆာန်တွေလည်းဘာသိတယ်ဆိုတော့၃မျိုးပဲသိတယ်ဘယ်နှမျိုးသိလဲ၃မျိုးပဲသိတယ်တဲ့တိအိဋ္ဌာ၃မျိုးပဲအလိုရှိတယ်ဘယ်နှမျိုးပဲလို့ရှိလဲ၃မျိုးပဲလို့ရှိတယ်အိမ်မယ်စားမယ်ကံမကုံမြဝဲမယ်မမင်းနိုင်ဘူးဒီ၃မျိုးသိလားသိရဲ့ဒီ၃မျိုးထပ်ပို့ပြီးတော့သိသေးလားမသိတော့ဘူးဆိုရင်မင်းအဲ့ဒါတိရစ္ဆာန်ဟုတ်လားအိမ်မယ်စားမယ်ကံမကုံမြဝဲမယ်ဒီ၃မျိုးလောက်ပဲသိတဲ့ပုဂ္ဂိုလ်ကိုလူတိရစ္ဆာန်ဟုတ်လားအိဋ္ဌပို့ပြီးတော့မသိသင့်ဘူးလားသိသင့်တယ်နော်လူကလည်းအမျိုးမျိုးရှိတယ်နော်တချို့ပုဂ္ဂိုလ်ကြတော့ဧကစက္ခုတဲ့တစ်ခုပဲသိတယ်နော်အဲ့တော့လောကီအကျိုးစီးပွားတစ်ခုပဲစားဖို့တောက်ဖို့နေဖို့ထိုင်ဖို့နော်စီးပွားရေးပဲလောကီအကျိုးစီးပွားပဲသိတယ်ဆိုရင်သူဟာမျက်စိတစ်ဖက်ပဲမြင်တဲ့ပုဂ္ဂိုလ်နော်ဘယ်နှဖက်မြင်တစ်ဖက်ပဲမြင်တယ်လောကုတ္တရာရေကုသိုလ်ရေသူဘာမှမသိဘူးဆိုရင်အဲ့ဒါတစ်ဖက်မြင်ပဲတစ်ဖက်မြင်ဆိုတော့တလုံးကံပေါ့ဟုတ်လားနော်တလုံးကံဧကစက္ခုတဲ့လောကီအကျိုးစီးပွားပဲသိတယ်နော်ရှာမယ်ခွေမယ်စားမယ်တောင်းမယ်ဒီလောက်ပဲဟုတ်လားဒါနကောင်းမှုလားမပြောနဲ့သီလစောင့်တည်ဖို့လားမပြောနဲ့တရားနာဖို့လားမပြောနဲ့အဲ့ဒါဧကစက္ခုမျက်လုံးတစ်လုံးပဲမြင်တယ်နော်အချို့ပုဂ္ဂိုလ်တွေကြတော့ဒွိစက္ခုတဲ့မျက်လုံးနှလုံးလုံးမြင်တယ်နော်စားဖို့တောက်ဖို့စီးပွားရှာဖို့ဒါလည်းသိတယ်ပြီးတော့ကုသိုလ်ရေးဒါနသီလဘာဝနာလုပ်ဖို့လည်းမသိဘူးလားသိတယ်အဲ့လိုပုဂ္ဂိုလ်မျိုးကတော့မျက်စိနှစ်ဖက်လုံးမြင်တဲ့ပုဂ္ဂိုလ်အခုလက်ရှိဘဝအတွက်ရောတန်တရားဘဝအတွက်ရောမြင်တဲ့ပုဂ္ဂိုလ်ကနှစ်ဖက်မြင်ဟုတ်လားအခုလက်ရှိဘဝချမ်းသာလောက်ပဲမြင်တစ်ဖက်မြင်ဟုတ်လားတချို့ပုဂ္ဂိုလ်ကြတော့အခုလက်ရှိဘဝကြီးပွားတိုးတက်ရေးလည်းဘာမှမလုပ်နိုင်ဘူးနောင်တန်တရားအတွက်လည်းဘာမှမလုပ်နိုင်တဲ့ပုဂ္ဂိုလ်ကနှလုံးကံတဲ့ဘယ်နှလုံးကံလဲအဲ့ဒါဘာမှကိုမမြင်တော့နှလုံးကံသွားတာနော်အဲ့တော့အဲ့လိုလူမျိုးတွေရောလောကမှာမရှိဘူးလားရှိတယ်နော်လောကမှာစားဖို့တောက်ဖို့ကံမကုံလှူဝဲဖို့၃မျိုးပဲသိတဲ့ပုဂ္ဂိုလ်ကိုလူတိရစ္ဆာန်တချို့ပုဂ္ဂိုလ်ကြတော့စားရမဲ့မဲ့တောက်ရမဲ့မဲ့လူဖြစ်ပါလျက်နဲ့စားရမဲ့မဲ့တောက်ရမဲ့မဲ့ဘဝတွေကြောင်းနေလို့ရှိရင်အဲ့ဒါလူပြိတ္တာနော်တချို့ပုဂ္ဂိုလ်တွေကြတော့ထောင်သွင်းချင်းချခံရတဲ့အမြဲတမ်းညှဉ်းပန်းနှိပ်စက်ခံနေရတဲ့ပုဂ္ဂိုလ်ကြတော့လူငရဲသားဒီလိုလူတွေမရှိဘူးလားရှိတယ်နော်အဲ့တော့လူဘဝရဲ့အဓိပ္ပာယ်ဦးဇင်းတို့ပြည့်စုံဖို့မလိုဘူးလားအဲ့ဒီအဓိပ္ပာယ်ပြည့်စုံသွားအောင်မြတ်စွာဘုရားပွင့်ထွန်းလာတာမြတ်စွာဘုရားပွင့်လို့ကောင်းတာဆိုတာဘာလဲမကောင်းတာဆိုတာဘာလဲမသိသွားဘူးလားသိတယ်ကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲမပြောပြသွားဘူးလားပြောပြသွားတယ်နော်တချို့ဘာသာတွေအဲ့ဒီကောင်းတာမကောင်းတာလောက်မှသူတို့မသိကြဘူးနော်မြတ်စွာဘုရားကကုသိုလ်နဲ့အကုသိုလ်ကိုသိမှဘာလို့ပြောလဲလူမမင်းနိုင်ဘူးမင်းလူဖြစ်ခြင်းသိအောင်လို့ဟုတ်လားအဲ့ဒါမင်းမသိရင်မင်းလူမဟုတ်ဟုတ်လားနော်အဲ့တော့လူဘဝရဲ့အဓိပ္ပာယ်ပြည့်စုံသွားအောင်လားပြည့်စုံသွားတယ်ကုသိုလ်အကုသိုလ်ဆိုတာဘာကြောင့်ဖြစ်တာလဲဆိုတာလည်းသိဖို့မလိုဘူးလားအကုသိုလ်ကလောဘဒေါသမောဟအခြေခံပြီးတော့ဖြစ်တာလိုချင်မှုအမျက်ထွက်မှုနော်မသိမှုကြောင့်အကုသိုလ်ဖြစ်တယ်ကုသိုလ်ကြတော့အလောဘအဒေါသအမောဟဒါနကောင်းမှုပြုဖို့အလောဘရှိဖို့မလိုဘူးလားလောဘဆိုတာကလိုချင်တာအားထည့်လိုက်တော့မလိုချင်ဘူးမလိုချင်ရုံနဲ့မကဘူးစွန့်လွတ်နိုင်ဖို့ရောမလိုဘူးလားစွန့်လွတ်နိုင်တဲ့ပုဂ္ဂိုလ်မှာဒါနဖြစ်တာမစွန့်လွတ်နိုင်ရင်ဖြစ်သလားဖြစ်ဘူးသီလဆိုလို့ရှိရင်လေကုဒေါသကိုကိုထိမ့်သိမ့်နိုင်တဲ့ပုဂ္ဂိုလ်မှာသီလလုံတာအဒေါသအခြေမခံဘူးလားဘာဝနာဆိုတာလည်းပဲအမောဟအခြေခံမှာဖြစ်တာမောဟအာကြီးတဲ့ပုဂ္ဂိုလ်တွေဘာဝနာဖြစ်နိုင်လားဖြစ်နိုင်ဘူးအဲ့ဒါကုသိုလ်အကုသိုလ်ရဲ့အကြောင်းရင်းခံတဲ့နော်အဲ့တော့လောကမှာဘုရားပွင့်လာပြီဆိုရင်ဦးဇင်းတို့တရားမတီရဲ့လူဘဝရခြင်းရဲ့အဓိပ္ပာယ်မပြည့်စုံသွားဘူးလား
ပြေဆုံးသွားတယ်နော်အဲ့ဒါနံပါတ်1ချမ်းသာနံပါတ်2ချမ်းသာကပါလဲဆိုတော့ဒုက္ခတတ္တမဒေသနာတဲ့နော်သူတော်ကောင်းတရားကိုကြားနာခွင့်ရတယ်နော်ဟောပြောနေခြင်းကြားနာခွင့်ရခြင်းဒီလည်းပဲချမ်းသာပြီနော်သူတော်ကောင်းတရားကိုဟောပြောနေတဲ့ပုဂ္ဂိုလ်တွေရှိနေတယ်နားထောင်နေတဲ့ပုဂ္ဂိုလ်တွေရှိနေတယ်ဆိုရင်ချမ်းသာဒုက္ခတစ်မျိုးပဲတဲ့သူတော်ကောင်းတရားဆိုတာကလည်းပဲဖျားပွင့်မှတရားဆိုတာမပေါ်ဘူးလားပေါ်ပါဗျာအခုဦးဇင်းတို့ဟောနေတဲ့တရားဒီဘုဒ္ဓတရားလဲမြတ်စွာဘုရားရဲ့တရားကိုတဆင့်ပြန်ပြီးတော့ဖောက်တယ်ချတာနော်မြတ်စွာဘုရားလောကမှာပွင့်လာပြီမြတ်စွာဘုရားတော့ပွင့်လာပြီဒါပေမဲ့အဲ့ဒီဘုရားကစကားမပြောဘူးဆိုရင်ဘယ်လိုနေမလဲမသိတော့ဘူးဟုတ်လားအဲ့ဒါမြတ်စွာဘုရားတွေးကြံမှုတယ်နော်အဇာပါလာလို့ခေါ်တဲ့စိတ်ကြောင်ညောင်းပင်အောက်မှာမြတ်စွာဘုရားဘုရားဖြစ်တဲ့အခါကျတော့သူရထားတဲ့တရားတွေကိုပြန်လဲဆင်ကျင်လိုက်တဲ့အခါကျတော့တရားတော်တွေကဘာဖြစ်လဲဒီလူတွေလိုပဲနော်တရားတော်တွေကဘာဖြစ်လဲတိတ်စိတ်ဝင်စားစရာမကောင်းဘူးနော်တရားနာပရိသတ်ကိုကြည့်လိုက်စိတ်ဝင်စားစရာမကောင်းဘာကြောင့်လဲတရားတော်တွေကလောဘကင်းကြောင်းတွေဖြစ်နေတယ်ဒေါသကင်းကြောင်းတွေဖြစ်နေတယ်မောဟကင်းကြောင်းတွေမဖြစ်နေဘူးလားဖြစ်နေတယ်ဟုတ်လားအဲ့တော့ဒီတရားဒဂါမတွေကလောဘအပြည့်ဒေါသအပြည့်မောဟအပြည့်စံကျင်ပါတွေမဖြစ်နေဘူးလားဟောရမယ့်တရားကလောဘကင်းကြောင်းဒေါသကင်းကြောင်းမောဟကင်းကြောင်းခံယူမဲ့ပုဂ္ဂိုလ်တွေကလောဘအပြည့်ဒေါသအပြည့်မောဟအပြည့်အယက်သမားကိုအယက်မတောင်းနဲ့လို့ပြောတာနဲ့တူနေတယ်ဟုတ်လားတောက်ချင်တဲ့ပုဂ္ဂိုလ်မတောင်းနဲ့လို့ပြောတာနဲ့မတူဘူးလားအယက်မတောင်းနဲ့လို့ပြောတာကောင်းတဲ့စကားလားမကောင်းတဲ့စကားလားကောင်းတဲ့စကားဒါပေမဲ့ခံယူတဲ့ပုဂ္ဂိုလ်ကတောင်းနေတဲ့ခါကျတော့သူ့တော့မကောင်းတဲ့စကားဖြစ်သွားဟုတ်လားနော်အဲ့တော့စကားကတော့ကောင်းတယ်ခံယူတဲ့ပုဂ္ဂိုလ်ပေါ်မှာမူတည်ပြီးတော့မကောင်းတဲ့စကားဖြစ်သွားတယ်ဒါလိုမဖြစ်သွားဘူးလားအဲ့ဒါနဲ့မြတ်စွာဘုရားကြည့်တယ်သူရထားတဲ့တရားတွေကခက်ခဲနက်နေပြီးတော့လောဘဒေါသမောဟကင်းကြောင်းတွေဖြစ်တယ်တစ်ဖက်တရားနာတဲ့ပုဂ္ဂိုလ်တွေတရားတွေပဲကြည့်လိုက်တော့လည်းဖြစ်လေသူတို့ကလည်းပဲကိလေသာထူလိုက်တာဟုတ်လားငါဟောတဲ့တရားဘာမှနားလည်မှာမဟုတ်ဘူးဒီလူတွေဘာမှလည်းစိတ်ဝင်စားမှာမဟုတ်တော်ပြီတရားမဟောတာပဲကောင်းတယ်ဟုတ်လားအဲ့ဒါပြင်ပေါ်ဆင်းလာရင်ကောင်းလားနော်အဲ့တော့တရားဟောတာပဲကောင်းတယ်ဆိုတော့မြတ်စွာဘုရားတွေးတယ်နော်တရားဖြစ်လာတယ်ဆိုတာဘာလို့ဖို့လဲတရားဟောဖို့ဖွင့်လာတဲ့ဘုရားဟာတရားဟောဖို့စိတ်ကုန်သွားတယ်တရားမဟောကျင်တော့ဟုတ်လားဒီလူတွေပြောနေလို့လည်းလက်ကားပါပဲကွာဘုရားစိတ်ပြတ်တာနော်အဲ့ဒါနဲ့မြတ်စွာဘုရားအဲ့ဒါလိုတွေးကြံနေတာကိုဘသူသိလဲဆိုတော့တန်တတိပြမာကြီးတဟံပတိပြမာကြီးတဟံပတိပြမာကြီးကမြတ်စွာဘုရားရဲ့စိတ်အတွေးကြံကိုသိပြီးတော့တခါတည်းပြမပြည်ကနေပြီးတော့ကွေးတော်လက်မဆန့်ခင်နော်ပြောင်းနဲ့မြတ်စွာဘုရားရှိမှလာပေါ်အရှင်ဘုရားနော်တပည့်တော်လျှောက်ပြရစီအရှင်ဘုရားရဲ့စိတ်ကြံကိုတပည့်တော်သိပါတယ်အရှင်ဘုရားတရားမဟောဖို့အရှင်ဘုရားတွေးနေတာတပည့်တော်သိပါတယ်ဒါပေမဲ့အရှင်ဘုရားရဲ့နော်ဘုန်းကြီးကိုတရားလိုက်ချတာဟုတ်လားဒါပေမဲ့အရှင်ဘုရားရဲ့တဲ့လောကမှာအရှင်ဘုရားတွေးသလိုမျိုးနော်ကိလေသာထူတဲ့တတ္တဝါတွေရှိသလိုကိလေသာပါတဲ့တတ္တဝါတွေလည်းရှိပါတယ်အရှင်ဘုရားတရားမဟောစကားမပြောဘဲနဲ့နေလိုက်လို့ရှိရင်ကိလေသာပါတဲ့တတ္တဝါတွေအတွက်အခွင့်အရေးဆုံးရှုံးသွားပါလိမ့်မယ်နော်လောကကြီးကအန္တိဘုဒ္ဓအယံလောကအကန့်ကဘာကြီးဘာကဘာကြီးလဲအကန့်ကဘာကြီးနော်လောဘဒေါသမောဟတွေမှောင်မိုက်ပြီးတော့စံတဝဝသွားနေကြတာမောင်မနိုင်ဘူးလို့ဟုတ်လားအကန့်ကဘာကြီးဘာကဘာကြီးလဲအကန့်ကဘာကြီးမှာမြတ်စွာဘုရားကအလင်းရောင်လေးပြပေးတာနော်လောကကြီးမှာကမ်းနေတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့နော်ဒါပေမဲ့တချို့ကမ်းနေတဲ့ပုဂ္ဂိုလ်ကလေအရှင်ဘုရားခွဲစိတ်လိုက်ရင်ကောင်းသွားတယ်မကောင်းသွားဘူးလားကောင်းသွားတယ်နော်ကမ်းနေတဲ့ပုဂ္ဂိုလ်လေးခွဲစိတ်ပြီးတော့တိတ်လေးပါလေးဖယ်ရှားလိုက်ရင်ပြန်ပြီးတော့မကောင်းသွားဘူးလားကောင်းသွားတယ်တချို့ပုဂ္ဂိုလ်တွေကြတော့ခွဲစိတ်လို့လည်းမရအောင်တိမ်ဖယ်လို့လည်းမရအောင်တခါတည်း
နော်နည်းနည်းတက်တာတဲ့စီလီဝါလေးနည်းနည်းပပပြီးလို့ပဲရအဲ့ဒါလိုပဲတရားတွေထဲမှာလည်းပဲတရားဟောပြီးတော့တရားရနိုင်တဲ့ပုဂ္ဂိုလ်ရှိသလိုနော်စီလီပါလေးနည်းနည်းပပပြီးပြီးတော့ဘာမှမကောင်းတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိတယ်ဝါသနာဖြစ်ရုံပေါ့ယောဂနည်းနည်းပပတတ်တာလို့တတ်တာညာစီလီပါလေးပြီးကြရဟုတ်လားတချို့ပုဂ္ဂိုလ်တွေကြတော့ဘာဖြစ်လဲတိမ်လေးနည်းနည်းပပပဲဆွဲတာနော်ဆွဲစိတ်ပြီးတော့အသာလေးဖယ်ထိုးလိုက်ရင်မကောင်းသွားနိုင်ဘူးလားကောင်းသွားနိုင်တယ်အကန်းထဲမှာတော့မှတူသလားရှုပ်ကန်းနေတဲ့ပုဂ္ဂိုလ်ကကုလို့ရတယ်တချို့ကန်းနေတဲ့ပုဂ္ဂိုလ်ကကုလို့ကိုမရတော့အဲ့တော့မကုတာပဲကောင်းနော်အဲ့ဒါနဲ့မြတ်စွာဘုရားကိုဘုရားလာတောင်းမှန်လဲတဟံပတိတပြမကြီးကနေလာတောင်းမှန်လဲရှင်ဘုရားတရားဟောပါနော်အဲ့ဒါတော့ဘုန်းကြီးကိုစာချတာပေါ့လေသူကလည်းနော်အဲ့ဒါနဲ့မြတ်စွာဘုရားကိုပြောတယ်ဘာကြောင့်ပြမတောင်းမှန်တာကိုစောင့်နေရတယ်လဲဆိုတော့သူတို့ခေတ္တုံကပြမကိုးကွယ်ကြတယ်ဘာကိုးကွယ်လဲသူတို့ကိုပြမကြီးကဖန်ဆင်းတယ်လို့ယူဆတယ်နော်ခရစ်ယာန်ဘာသာမပေါ်သေးဘူးနော်မွတ်စလင်ဘာသာမပေါ်သေးဘူးအဲ့တုန်းကပြမနာဝါဒပြမကြီးကနေတရားတွေကိုဖန်ဆင်းတယ်လို့မယူဆဘူးလားယူဆတယ်အဲ့တော့ပြမမင်းကြီးကတော့မြတ်စွာဘုရားကိုတရားဟောဖို့တောင်းပန်တယ်ဆိုတော့ပြမကူးကွယ်တဲ့ပုဂ္ဂိုလ်တွေဘယ်လိုနေမလဲစဉ်းစားပါကြည့်တော့သူတို့ကူးကွယ်နေတဲ့ပြမမင်းမြတ်စွာဘုရားကိုဘာလုပ်ရလဲတရားဟောဖို့လာတောင်းပန်ရတယ်ဆိုတော့တခြားသောပုဂ္ဂိုလ်တွေရဲ့အယူဆရှိတဲ့ပုဂ္ဂိုလ်တွေရဲ့အလေးကလူပြုမှုကိုလည်းမခံရဘူးလားခံရတယ်နော်အဲ့တော့အဲ့ဒါနဲ့မြတ်စွာဘုရားအေးဒါဖြစ်ရင်ကောင်းပြီနော်ခွဲစိတ်ကုသလို့ရတဲ့ပုဂ္ဂိုလ်တွေကိုခွဲစိတ်ကုသပေးမယ်နော်ကုလို့မရတဲ့ပုဂ္ဂိုလ်တွေကတော့ကမ်းပါစေပေါ့ဟုတ်လားအဲ့ဒါနဲ့မြတ်စွာဘုရားတရားဟောမယ်ဆိုတော့မြတ်စွာဘုရားတရားဟောလိုက်တာလေနော်မြတ်စွာဘုရားရဲ့တရားသံတွေဟိုးကြီးအောင်တဲ့အထိရောက်ပြန်နှမ်းပြီးတော့သွားတယ်နော်အဲ့ဒီမှာဦးဇင်းတို့ငါးတွေကတော့မသိဘူးပေါ့လေဖားကလေးတစ်ခါနော်ဖားကလေးတစ်ခါဘာတန်လဲဆိုပြီးတော့သူနားထောင်မြတ်စွာဘုရားရဲ့အတန်တော်ကအင်မတန်မှသာရတယ်ကိုနော်ဖားကလေးကဒီတန်လေးသိကောင်းတယ်နားလေးဆိုင်ပြီးတော့ရေပေါ်တက်ပြီးတော့နော်ကံပေါင်းရိုးလေးမှာကြမ်းကြလေးဝတ်ပြီးတော့မြတ်စွာဘုရားရဲ့တရားတော်ကိုနားနေတယ်နာနေတဲ့အချိန်မှာနွားချောင်းသားတယောက်လာနွားချောင်းသားတယောက်ကလည်းဒုက္ခောက်လေးကိုင်းပြီးတော့ထောက်ပြီးတော့လာတော့ဖားကလေးကလည်းပဲမြတ်စွာဘုရားရဲ့တရားတော်အတန်လေးကိုနားထောင်နေတယ်ဖားဆိုတော့နားလေဘာမှနားမလဲဘူးအတန်ကောင်းတာပဲသူသိတယ်ဟုတ်လားအဲ့ဒီအတန်ကောင်းတာလေးကိုသူနားဆက်ဆိုင်နားထောင်နွားချောင်းသားကလည်းဒုက္ခောက်လေးနဲ့ထောက်ပြီးတော့လာနော်အဲ့ဒီအချိန်မှာနွားချောင်းသားကလည်းပဲတရားလက်ဝင်နာတာပေါ့လေသူတရားနာတဲ့ပုံစံကမတ်တက်ဘယ်လိုနာလဲမတ်တက်တရားနာတယ်နော်မတ်တက်တရားနာတယ်အဲ့ဒါမတ်တက်ဆိုရင်တော့နွားချောင်းသားတရားနာနေပဲဟုတ်လားအဲ့ဒါသူမတ်တက်လေးတရားနာတော့ခြေထောက်ညောင်းတော့ဒုက္ခလေးကိုထောက်တီထောက်လျှောက်ထောက်တော့ဘာသွားထိတယ်ဆိုတော့အောက်မှာတရားနာနေတဲ့ဖားကလေးပုံကိုသွားထောက်သွားထောက်ပြီးတော့ဖားကလေးပြားပြီးတော့သိရောဟုတ်လားတည်တဲ့အခါကျတော့အဲ့ဒီဖားကလေးဘာသွားဖြစ်လဲဆိုတော့နော်မြတ်စွာဘုရားဟောထားတဲ့တရားကိုစိတ်ဆိုင်နာပြီးတော့တည်သွားတာဖြစ်တဲ့အတွက်ကြောင့်တဲ့တာဝရိန္ဒာနတ်ပြည်မှာဖားနတ်သားတွေသွားဖြစ်တယ်ဖားနတ်သားဆိုတာနတ်သားနော်ဘာကြောင့်ဖားနတ်သားလို့ပြောလဲဆိုတော့ဖားဘွားကနေလာတာဖြစ်တဲ့အတွက်ကြောင့်အဲ့တော့အဲ့ဒီနတ်သားတွေကသူကြည့်လိုက်တယ်ဟာငါနတ်စည်းစိမ်တွေခံစားရတာငါဘယ်ဘွားကနေလာလဲကြည့်လိုက်တော့သူ့အလောင်းလေးကဟိုကံမောင်ရိုးမှာပြပြလေးဝတ်နော်အဲ့ဒီမှာတရားနာတာနွားချောင်းသားလေးတရားနာတာပဲအားကလေးလည်းတရားနာတာပဲဒါပေမဲ့နွားချောင်းသားဘာမှမဖြစ်လိုက်ဖြစ်သလားမဖြစ်ဘူးအဲ့ဒါတရားနာဖို့နာနီးနော်အဲ့ဒါနွားချောင်းသားကပါလေလူပဲအသိဉာဏ်ရှိတဲ့လူနော်ဘာဖြစ်လဲဘာမှမဖြစ်ဘူးဒီဒကာဒကာမတွေလည်းအဲ့ဒါနွားချောင်းသားနာနီးတွေနဲ့နာရင်ဘာမှဖြစ်မှာမဟုတ်ဘူးဒါဆိုရင်ရှင်ဘုရားကြီးတတိယတို့ဖားနာနီးနဲ့နာရမှာလားအဲ့ဒါပိုဆိုးတယ်နော်ဖားနာနီးနဲ့ဆိုပိုမဆိုးလားပိုဆိုးတယ်နော်ဟိုဖားနတ်သားလေးကဖားဘွားကနေနတ်သားဖြစ်သွားတယ်ဖြစ်သွားပြီးတော့သူ့ဘွားကိုသူသိပြီးတော့ပြန်ဆင်းလာတယ်နော်
ပြန်စင်းလာတော့မြတ်စွာဘုရားမှာတရားဆက်နာလိုက်တာအဲ့ဒီမှာတရားရသွားတယ်နော်အကြောင်းသားတော့ဘာမှမဖြစ်ဘူးတဲ့နော်အဲ့တော့ဖားကလေးနာတဲ့နီးနဲ့လည်းပဲနာတင်သလားမနာတင်ဘူးနော်ဖားကလေးနာတဲ့နီးနဲ့ဆိုရင်လည်းဘာမှသိမှာမဟုတ်ဘူးနော်ဒါပေမဲ့မြတ်စွာဘုရားရဲ့အသံလေးကိုကြားလိုက်ယုံတဲ့တင်မဖြစ်လဲအကျိုးမများသွားဘူးလားများသွားတယ်နွားเจ้าသားကတော့ဘာမှအကျိုးမများသွားဘူးဟုတ်လားနော်အဲ့တော့အဲ့ဒါလိုပဲမြတ်စွာဘုရားရဲ့တရားတော်ကိုနားမလည်အောင်တော့ဒီတရားသံကိုကြားရရင်ဒီတရားဒကာမတွေအကျိုးမများဘူးလားချမ်းသာဒုက္ခမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်လင်းတို့သာ900ကြည့်လေလိုင်းကိုတစ်ခုတည်းမှာယဟန်တော်တွေရွတ်ပတ်တဲ့ပဋ္ဌာန်းဒေသနာတော်ကိုနာပြီးတော့ဖြစ်လာနတ်သားသွားဖြစ်တယ်နော်အဲ့ဒီဘဝကနေလူချမ်းသာနတ်ချမ်းသာအစုံစီဆန်းစီဖြစ်ပြီးတော့ခေါရမမြတ်စွာဘုရားလက်ထက်ရောက်တော့ရှင်သာရိပုတ္တရာရဲ့တပည့်သား900နော်အဘိဓမ္မာတရားကိုရှင်သာရိပုတ္တရာပြီးရင်ဒုတိယအဦးဆုံးနာရတဲ့ပုဂ္ဂိုလ်တွေမဖြစ်ဘူးလားဖြစ်တယ်တရိစ္ဆာန်တွေဘာတွေလဲတရိစ္ဆာန်တွေဘာသိလဲဘာမှမသိတဲ့တရိစ္ဆာန်တွေတော့တောင်မှပဲဖြစ်လဲတရားတန်လေးကိုကြားလိုက်ရလို့ရှိရင်မချမ်းသာသွားဘူးလားချမ်းသာသွားတယ်အဲ့တော့မြတ်စွာဘုရားကတရားမဟောဘဲနဲ့ဒီတိုင်းကြီးနေလိုက်မယ်ဆိုရင်ဘယ်လိုနေမလဲဒီလောကကြီးချမ်းသာအောင်မလားမချမ်းသာတော့ဘူးနော်အခွင့်အရေးတော့ရတော့ရမှာပေါ့ဘုရားရုပ်ပေါ်တော့လေမြတ်စွာဘုရားရဲ့ရုပ်တော်လေးကိုဖူးရတယ်နော်ရှုဘကာယကိုဖူးရတယ်နော်ပြီးတော့ဒါနကောင်းမှုလေးလောက်ဖြစ်မယ်နော်သီလလေးတော့ဖြစ်မယ်နော်တရားရနိုင်ပါမလားရနိုင်ပါမြတ်စွာဘုရားစကားပြောခဲ့လို့တရားဟောခဲ့လို့ဒုက္ခတတ္တမဒေသနာသူတော်ကောင်းတရားကိုကြားနာခွင့်ရခြင်းဒီမချမ်းသာဘူးလားချမ်းသာပါတယ်အဲ့တော့မိမိတို့ဒီသူတော်ကောင်းတရားကိုလည်းပဲကြားနာခွင့်ရနေတာဖြစ်တဲ့အတွက်ကြောင့်ချမ်းသာဒုက္ခတစ်ပါးနဲ့မပြည့်စုံနေဘူးလားပြည့်စုံနေတယ်နောက်ချမ်းသာဒုက္ခတစ်ခုကဒုက္ခတံဂတ္တသာမဂီယဟန်တန်ဃာတွေရဲ့ညီညွတ်ခြင်းကလည်းပဲသာမဂီဆိုတာညီညွတ်တာပဲယဟန်တန်ဃာတွေရဲ့စီလုံးညီညွတ်ခြင်းဟာလည်းပဲမချမ်းသာဘူးလားချမ်းသာတယ်ယဟန်တန်ဃာတွေအချင်းချင်းမညီညွတ်ဘူးဆိုလို့ရှိရင်ချမ်းသာပါမလားချမ်းသာဘူးနော်အဲ့တော့ယဟန်တန်ဃာတော်တွေညီညွတ်တယ်ဆိုတဲ့အထဲကဦးဇင်းတို့မြတ်စွာဘုရားပြိဋိဘံပြုပြီးတော့3လလောက်အကြာဘယ်နှလအကြာလဲ3လလောက်ကြာတဲ့အခါကျတော့နော်အဲ့ဒီမှာဘာဖြစ်တယ်လဲဆိုတော့ဦးဇင်းတို့မြတ်စွာဘုရားပြိဋိဘံပြုတဲ့အချိန်မှာတောတွဲယဟန်ကြီးတစ်ပါးလေနော်ဘာပြောလဲဆိုတော့အဲ့ဒီမှာအရှင်မဂတ္တဗရဲ့တပည့်တွေကဘုရားပြိဋိဘံပြုတယ်လို့လဲကြားရောမငိုကြဘူးလားငိုကြတယ်နော်ပုရုဇဉ်နော်သောတာပတ္တရာဂံငိုကြတယ်နာဂံယဟန္တာကတော့ကြီးစွာသောတံဝေကဖြစ်တယ်ပေါ့အဲ့လိုငိုနေတဲ့အချိန်မှာတောထွေယဟန်ကြီးတစ်ပါးကဘာပြောလဲဆိုတော့အရှင်ဘုရားတို့အရှင်ဘုရားတို့မငိုကြနဲ့တဲ့ယဟန်ဂေါရမရှိလို့ရှိရင်လေတဲ့နော်ဒီချိန်ဟာပျော်ရမယ့်အချိန်အားကြောင့်လဲဆိုတော့ယဟန်ဂေါရမရှိရင်လေဒီဟာကအတ္တေဟူဟာမအဘူဟူရာလောက်တာလို့ရှုပ်ပြောနေတာဤကိုတော်ကြီးဟုတ်လားအဲ့တော့ဘုရားမရှိဘူးဆိုတော့တပည့်တော်တို့ကဘယ်သူမှချုပ်ချယ်မဲ့လူမရှိဘူးဘယ်သူမှပြောမဲ့လူမရှိဘူးနော်အဲ့တော့အရှင်ဘုရားတို့ကဖြစ်တယ်ဒီအချိန်ဟာဝမ်းသာရမယ့်ချိန်ပဲမငိုကြနဲ့တဲ့နော်မင်းနိုင်ဘူးဟုတ်လားနော်ဒီအချိန်ဟာဘာဖြစ်ရမယ့်ချိန်လဲဝမ်းသာရမယ့်ချိန်တဲ့နော်အဲ့တော့အဲ့ဒီစကားကိုရှင်မဂတ္တဗကြီးကြားတော့နှလုံးစိတ်ဝမ်းမတမယဖြစ်တယ်ယဟန္တာဆိုတော့ဒေါသတော့မပါဘူးပေါ့လေတံဝေကဖြစ်တယ်မြတ်စွာဘုရားပြိဋိဘံပြုပြီးတာရက်တောင်မလဲသေးဘူးဟုတ်လားတပတ်တောင်မပြည့်သေးဘူးဒီသာသနာထဲမှာသာသနာကိုဖြတ်မဲ့ယဟန်တွေပေါ်နေပါရောလားနော်မဖြစ်ချေဘူးဘုရားပြိဋိဘံပြုပြီးဆိုလို့ရှိရင်တော့ဒီတရားတော်တွေကိုတန်ခါယနာတင်မှဖြစ်မယ်မထီကြီးအကြံဖြစ်တာနော်အဲ့တော့မြတ်စွာဘုရားပြိဋိဘံပြုသွားခြင်းဒီဘာနဲ့တူတယ်လဲဆိုတော့နော်အပွင့်နေဝေစာနေတဲ့အသစ်ပင်ကြီးတစ်ပင်လဲပြိုသွားတာနဲ့တူပဲအဲ့ဒီအပင်ကြီးလဲပြိုသွားတဲ့အခါကျတော့အောက်မှာပန်းလေးတွေမကျဲနေဘူးလားကျဲပြန့်ပြီးတော့နေတယ်အဲ့ဒါလိုပဲမြတ်စွာဘုရားရဲ့45ဝါကာလပတ်လုံးဟောထားခဲ့တဲ့တရားတော်တွေအဲ့ဒါလိုကျဲပြန့်အဲ့ဒါကိုရှင်မဂတ္တဗအမှုရှိတဲ့ယဟန္တာမထေရမြတ်900ကလေတ
သာသနာတော်ရဲ့ရေရှိကိုကြည့်ပြီးတော့ဦးဇင်းတို့ဂိတ်စကုတ်နော်ဝေဘာလတောင်ချောင်းမှာဘုရားပြိဋိဘံပြုပြီး3လအကြာမှာယဟန္တာကြီးပဲအပန်း900စုပြီးတော့တန်ခါယနာတင်နေတဲ့နော်တန်ခါယနာဆိုတာစုပေါင်းပြီးတော့ရွတ်ဆိုတာပဲနော်45ပါးဟောထားတဲ့တရားတော်တွေကိုဟိုတုန်းကနှုတ်တက်ဆောင်တဲ့ခေတ်ကိုဘုရားရဲ့တရားတွေကိုအကုန်လုံးအုံနောက်ထင်မှာသိမ်းလာတာစာအုပ်တွေပါတွေခဲတန်းတွေပေါ်ပြီးနေမပေါ်သေးဘူးနော်အိခေအဲ့ဒါလို့စုပေါင်းပြီးတော့ရွတ်ဆိုကြတယ်နော်သူရတဲ့တရားစာနဲ့ကိုရတဲ့တရားစာတိုက်ဆိုင်စစ်ဆေးကြစစ်ဆေးပြီးတော့ရွတ်ဆိုပြီးတော့ဘာနဲ့တူတယ်လဲဆိုတော့ပြန့်ကျဲနေတဲ့ပန်းပုံကြီးကိုနော်သူဟာနဲ့သူအစီအည်တောင်းလေးထဲကိုပြစ်ထည့်လိုက်တာနဲ့တူတယ်ပိဋကတ်ဆိုတဲ့ပါဠိကချင်းတောင်းပဲနော်အဲ့တော့အဲ့ဒီပြန့်ကျဲနေတဲ့ပန်းတွေကိုချင်းတစ်လုံးနဲ့ထည့်ရင်ကောင်းမလားတစ်လုံးနဲ့ဆိုရင်ဘလို့မှအဆင်မပြေဘူးနော်အဲ့တော့တူရစုလိုက်ကြမယ်ဒါကတော့ပန်းကြီးလေးတွေတစ်ထောင်ထက်ဒါကတော့ပန်းအလက်စားလေးတစ်ထောင်ထက်ဒါကတော့ပန်းငယ်စားလေးတွေတစ်ထောင်ပြစ်ချက်အဲ့ဒါပိဋကတ်3ပုံဖြစ်သွားတရားအရှိကြီးတွေကိုတဘောတရားအလယ်လက်တွေကိုတဘောနော်တရားတူလေးတွေကိုတဘောဆိုအဲ့ဒါပိဋကတ်3ပုံဖြစ်သွားအောင်လားဖြစ်သွားတယ်နော်အဲ့တော့အဲ့ဒါလို့တန်ဃာယနာတင်တဲ့ဘွဲမှာတဲ့တန်ဃာတွေစုဝေးမိပြီးတော့အဲ့ဒီမှာရှင်မကတ္တဗမှုရှိတဲ့မထေရမြတ်ကြီးကပြောတယ်ရှင်ပြားတို့မြတ်စွာဘုရားဟောထားတဲ့တရားတော်တွေကိုနော်တပည့်တော်တို့ဒီအတိုင်းထားဖို့ဆန္ဒရှိသလားဒါမှမဟုတ်လို့ရှင်ပြားတို့နှုတ်ပယ်ချင်တာရှိသလားဒါမှမဟုတ်လို့ရှင်ဖြည့်ဆွတ်ချင်တာများရှိသလားဒါမှမဟုတ်လို့ရှင်ပြုပြင်ချင်တာများရှင်များတို့ရှိသလားတန်ဃာရဲ့ဆန္ဒကိုမေးလိုက်တော့ဘယ်သူမှနှုတ်ပယ်ခြင်းတဲ့ပုဂ္ဂိုလ်မရှိဘူးနော်ပြုပြင်ခြင်းတဲ့ပုဂ္ဂိုလ်လည်းမရှိဘူးမြတ်စွာဘုရားဟောထားတဲ့မူရင်းအတိုင်းပဲတပည့်တော်တို့ကျင့်သုံးကြရအောင်ပါတပည့်တော်တို့အနေနဲ့မြတ်စွာဘုရားဟောထားတာကိုဘယ်လိုမှပယ်ဖြတ်မှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့မြတ်စွာဘုရားပြိဋိဘံပြုပြီးတာ3လပဲရှိသေးတယ်နော်အဲ့ဒီအချိန်မှာနော်သူတို့ခေတ်သူတို့ခါတော့မှဒိဋ္ဌိဆရာကြီးတွေမရှိဘူးလားရှိတယ်တပည့်တော်တို့ကဘုရားရဲ့တရားတော်ကိုကိုယ်တာလေးနှုတ်လိုက်မယ်ဒီတာလေးပယ်လိုက်မယ်ကိုယ်တာလေးဖြည့်လိုက်မယ်ဒီလိုလုံးနေမယ်ဆိုရင်ကြံတဲ့တခြားသောဘာသာဝင်တွေကတပည့်တော်တို့ကိုဘာပြောကြမလဲလောကမှာဆိုအဖေမေသေးတာမှမကြသေးဘူးနော်ကိုပစ္စည်းကြောင့်ဒီပစ္စည်းကြောင့်ပြောကြမယ်ဟုတ်လားနော်အဲ့တော့ဘာဖြစ်လဲတပည့်တော်တို့ဘယ်အရာကိုမှမပေကြဘူးဒီတာကိုပဲအကုန်လုံးမူချပြီးတော့လက်ခံကြရအောင်အဲ့ဒီအချိန်မှာရှင်အနန္ဒာကထပ်လျှောက်တယ်ရှင်ဘုရားတို့တဲ့မြတ်စွာဘုရားပြိဋိဘံပြုကနီးလေးမှာတပည့်တော်ကိုမှားသွားတာရှိတယ်တဲ့တန်ဃာကအလိုရှိလို့ရှိရင်တန်ဃာကညီညွတ်လို့ရှိရင်ခုတ်တာနုခုတ်တကအာပတ္တိကိုပယ်ရှားနိုင်တယ်ဝိနည်းဆိုတာပိဋကတ်တပုံလောက်ရှိတယ်ယဟန်တော်တွေကျင့်ရတဲ့ဝိနည်းနော်အကျဉ်းအပြည့်229တွဲအကျဉ်းအပြည့်ဂတိ9000ကျော်အဲ့ဒီဂတိ9000ကျော်တဲ့ကခုတ်တာနုခုတ်တကအာပတ္တခုတ်တာအနုခုတ်တကအာပတ္တဆိုတာငယ်ကုန်သောအာပတ္တလေးတွေကိုတန်ဃာကအလိုရှိရင်တန်ဃာကညီညွတ်လို့ရှိရင်ဖယ်ရှားနိုင်တယ်အဲ့ဒါလို့လဲရှောက်လိုက်ရောအရှင်မဂတ္တဗကြီးကကဲခုတ်တာနုခုတ်တကအဘဆိုတာဘာလဲဆိုတော့ရှင်အနန္ဒာကမလျှောက်လိုက်ဘူးမလျှောက်လိုက်မိတဲ့အခါကျတော့အရှင်အနန္ဒာကိုအဖြစ်တင်ကြတာပေါ့နော်အဲ့တော့ခုတ်တာနုခုတ်တကအဘပဲပြောဘလို့အာဘပဲပြောနော်ဘလို့အာဘမျိုးကိုမှဒီပိဋကတ်3ပုံထဲကမနှုတ်ပယ်ကြဆိုရဲ့ဒီအတိုင်းကိုတို့ကျင့်သုံးကြမယ်တန်ခါတညီတညွတ်တဲ့လက်မခံဘူးလားလက်ခံတယ်နော်အဲ့ဒါကာယတမ္မဂီစိတ်တတမ္မဂီကိုယ်အားဖြစ်လဲညီညွတ်တယ်စိတ်အားဖြစ်လဲညီညွတ်တယ်နော်အဲ့တော့ကိုယ်အားဖြစ်လဲပဲတိကကတ်နေကြတာပေါ့နော်ကိုယ်ကအတီးတီးဖြစ်ပေမဲ့စိတ်ကတော့တစိတ်လောကမှာမင်းနိုင်လို့ပြောကြတယ်မလားဒီနှကောင်ကတော့နှစ်ကိုတစိတ်ပဲဒီလိုမပြောလားလူကတော့နှစ်ကိုစိတ်ကတော့တစိတ်တယ်ဆိုနှစ်ကိုတစိတ်မပြောလားပြောတယ်ဒီမှာလည်းပဲတန်ဃာတော့900စုစည်းမိနေတယ်ကိုကတော့900ကွဲနေတာပေါ့စိတ်ကတော့တစိတ်သေးပဲတဲ့ဖျားဟောထားတာကိုဟောထားတဲ့အတိုင်းမူရင်းတိုင်းပဲကျင့်မယ်မပယ်ဘူးဟုတ်လားဖြည့်လဲမဖြည့်ဘူးဒီတိုင်းပဲကျင့်မယ်နော်အဲ့ဒါလို့မူဝါဒချမှတ်လိုက်တယ်တဲ့
era pertama tangga yana den tegelo no izin sinza ji pertama tangga yana den ma tangga da menyi khe bu so yin holaမြတ်စွာဘုရားမရှိတော့ဘူးပဲဟိုတာပဲမယ်ဒီတာပဲမယ်ဟိုတာဖြစ်မယ်ဒါဖြစ်မယ်လှုပ်လိုက်မယ်ဆိုရင်အဲ့ဒီပိဋကတ်သုံးပုံကြီးပါဖြစ်သွားတယ်မူရင်းအတိုင်းဒီတက္ကမတွေနာကြခွင့်ရတော့မှာမဟုတ်မပြတ်သွားဘူးလားတန်ခါညီညွတ်တဲ့အတွက်ကြောင့်တရားကိုလည်းစောက်ရှောက်ပြီးသားဖြစ်သွားတယ်ဒီတက္ကမတွေအတွက်ရောအကျိုးမများသွားဘူးလားများသွားတယ်ဒါပေမဲ့ဒုတိယတန်ခါရဲ့နာတင်တဲ့အချိန်မှာကွဲပြားတာတွေရှိတယ်နော်ဒုတိယတန်ခါရဲ့နာတင်တဲ့အခါကျတော့ခွဲထွက်ခြင်းတဲ့ယဟန်တော်တွေကဟိုတာနှုံမဲ့ဒီတာပဲမဲ့လောက်ကြတဲ့အခါကျတော့အဲ့ဒီမှာမူရင်းတိုင်းကျင့်တဲ့ဝါဒနဲ့ပြုပြင်ပြီးတော့ကျင့်တဲ့ဝါဒဆိုတော့နှစ်ချမ်းကွဲထွက်သွားပြန်အဲ့တော့တရားဝါဒမြန်မာနိုင်ငံမှာထွန်းကားနေတဲ့ယဟန်တန်ခါတော်တွေကျင့်သုံးနေတဲ့ဝါဒဟာအိုးအစဉ်အဆက်ပထမတန်ခါရဲ့နာတင်သေးကမထေကြီးတွေချမှတ်ခဲ့တဲ့မူအတိုင်းမလုပ်ခဲ့တာလေကျင့်သုံးခဲ့တဲ့ဝါဒကိုထေရဝါဒမထေကြီးတွေရဲ့ဩဝါဒအတိုင်းကျင့်သုံးတာနော်ပြုမဲ့ပြင်မဲ့ပြောင်းမဲ့ရွှေ့မဲ့လုပ်တဲ့ဝါဒကိုမဟာယနာဆိုတဲ့ဒီကရကမတွေသိတယ်တရုတ်တိုင်းကနေတွေ့ဘူးတယ်မလားဘတော်ကြီးတွေပါလောက်နေတယ်အဲ့မှာတိုင်းချနေရဟာနော်အဲ့ဒါမဟာယနာသူတို့လည်းဗုဒ္ဓဘာသာပဲနော်ဒါပေမဲ့သူတို့ကြိုက်တာပဲကျင့်တယ်မကြိုက်တာမကျင့်ဘူးဥမာဆိုကြပါစို့၅ပါးသီလဟုတ်လား၄ပါးလောက်ကြိုက်တယ်အရက်တောက်တာမကြိုက်မကျင့်ဘူးအရက်တောက်တာအရက်တောက်တာမကျင့်တဲ့ဝါဒနော်အဲ့တော့၄ပါးတော့သူကျင့်နိုင်တယ်အရက်တောက်တာတော့မကျင့်နိုင်ဘူးအဲ့လိုဖယ်ထုတ်လိုက်ဟုတ်လားဘုရားက၅ပါးသီလဟောတယ်ကိုက၄ပါးသီလလို့ပြလိုက်တယ်အဲ့ဒါမဟာယနာနော်ရှင်းအောင်ပြောမှဆိုအဲ့ဒါမဟာယနာထေရဝါဒကတော့ပြတယ်ဘုရားက၅ပါးသီလဆို၅ပါးသီလပဲဟုတ်လားမဖြတ်လည်းမဖြတ်ဘူးမထည့်လည်းမထည့်ဘူးနော်အဲ့ဒီအတိုင်းကိုဦးဇင်းတို့တန်ခါညီညွတ်တဲ့အတွက်ကြောင့်ကျင့်သုံးခွင့်မရဘူးလားရတယ်နော်အဲ့တော့မဟာယနာဘုန်းကြီးတွေဆိုလို့ရှိရင်ဦးဇင်းတို့ဂျပန်နိုင်ငံမှာဆိုရင်ဒီသာသနာပိုင်းမဟာယနာဘုန်းကြီးဆိုရင်ပါတယ်ဆိုတော့သူကမိန်းမတွေလည်းရှိတယ်ကလေးတွေလည်းရှိတယ်နော်အပြင်ထွက်လို့ရှိရင်တော့သင်္ကန်းလေးကောက်ပတ်လိုက်ရတယ်နော်ခန္ဓာတွေထွက်လို့ရှိရင်ဟုတ်လားသုံးငံကြွားတာတို့နော်ဘာသာရေးခန္ဓာတွေသွားရင်ဖြစ်တယ်သင်္ကန်းစားတွေကောက်ပတ်လိုက်တယ်အိမ်ရောက်လို့ရှိရင်ကျောင်းရောက်လို့ရှိရင်တော့သင်္ကန်းချုပ်ပြီးတော့မိန်းမနဲ့နေကလေးနဲ့နေအဲ့တော့ဆရာကြီးတစ်ပါးကအိမဟာယနာဘုန်းကြီးတွေကိုမေးတယ်မင်းတို့ဘာကြောင့်မိန်းမယူကြတာလဲဘာကြောင့်ကလေးမွေးကြတာလဲအဲ့လိုမေးတော့သာသနာမျိုးဆက်ပြတ်သွားမှာဆိုလို့ဘာဖြစ်မှာဆိုလို့လဲသာသနာမျိုးဆက်ပြုတ်သွားမှာဆိုလို့ဟုတ်လားအဲ့ဒီသူတို့ကလေးတွေသူတို့သားသမီးတွေရတယ်အဲ့ဒါဘုန်းကြီးလေးတွေဖာတိတာလေးတွေပဲနော်ကြီးလာလို့ရှိရင်အဲ့ဒါဘုန်းကြီးဝတ်ကြဖာတိတာဝတ်ကြအဲ့သူတို့လည်းအိမ်အောင်ပြုပြန်သာသနာမျိုးဆက်ဆက်ပြီးတော့ထုံးအောင်လုပ်ပြန်ပါလိမ့်နော်ဟုတ်လားအဲ့တော့ဦးဇင်းတို့ထေရဝါဒနဲ့တော့ကွဲချင်တိုင်းကွဲကွာချင်တိုင်းမကွာနေဘူးလားကွာနေတယ်နော်အဲ့တော့တန်ခါညီညွတ်တဲ့အတွက်ကြောင့်မချမ်းသာဘူးလားချမ်းသာတယ်မြတ်စွာဘုရားရဲ့တရားတော်မူရင်းတိုင်းကိုဦးဇင်းတို့ဒီကျင့်သုံးခွင့်မရဘူးလားရတယ်ဘသူတွေညီညွတ်ခဲ့လို့လဲတန်ခါညီညွတ်ခဲ့လို့နော်ပြီးတော့နောက်ချမ်းသာတစ်ခုကသမဂ္ဂနံတဘောဒုက္ခတဲ့သမဂ္ဂနံတဘောဒုက္ခဆိုတာကသူ့ရဲ့အနက်ကနော်လူအပေါင်းရှင်အပေါင်းရှင်လူအပေါင်းတို့ရဲ့ညီညွတ်ခြင်းသည်ချမ်းသာ၏အဲ့တော့တန်ဃာတွေညီညွတ်တာမဟုတ်ဘူးလူတွေရောတန်ဃာတွေရောအကုန်လုံးတရားအချင်းချင်းညီညွတ်ကြမယ်ဆိုရင်မချမ်းသာဘူးလားချမ်းသာတယ်မညီညွတ်ရင်ချမ်းသာမလားတယောက်တစ်ပေါင်းဆိုရင်ချမ်းသာမလားမချမ်းသာဘူးနော်အကုန်လုံးညီညွတ်လှုပ်လိုက်တဲ့အခါကျမှချမ်းသာဒုက္ခမရဘူးလားရတယ်နော်အခုဆိုရင်လည်းဦးစင်ကြောင့်မှဘုရားလှုပ်တယ်အကုန်လုံးတရွာလုံးညီညွတ်နဲ့သဲတွေသေးကြတယ်အုပ်တွေသေးကြတယ်မချမ်းသာဘူးလားချမ်းသာတယ်နော်အဲ့တော့ဒီဘုန်းကြီးတစ်ပါးတည်းလုံနိုင်ပါမလားမလုံနိုင်ဘူးနော်အဲ့တော့ချိုးရတယ်ကြတော့ပတ်စံရှိတိုင်းလည်းပဲလုံလို့မဖြစ်ဘူးနော်အလုပ်တစ်ခုအောင်မြင်ဖို့အတွက်နော်စီမံကိန်းတစ်ခု project တစ်ခုအောင်မြင်ဖို့အတွက် power 3မျိုးစွမ်းအား3မျိုးလိုတယ်နော် money power ရဲ့ people power ရဲ့နော် mind power ရဲ့ဟုတ်လားဘုန်းကြီးကပိုလိုတွေမှောက်ပြီနော် money power ငွေအင်အားမလိုလား
Ipe bawa lu yang amalula. Iro main bawa say yang amalula. Eri swan atau myo bang lain mamba biar longan dikusura omnya. Ola, no? Ero wisi dan lebe lalu miya lu yang alu deh. Lu yang asyik dan lebe lu yang mesti miya biar. Lu yang asyik deh. Lalu cina say mesti lalu yang ya. Eri swan atau myo bang sama cina duka dikusura biar. Ola. Ero kuya jusi buat, no kuya masih deh ya janggan saya deh siga labu, thongga labu jusi buat, ini lagu melulah. Terus dong ni ada, dong ni cara itu dong siam lupa, malah terus tuan ni ada itu tuan siam lupa. Lalu dong ni mesuai siapa lah? Siapa? Dia ketuan ni mesuai ni siapa lah? Ketuan ni dosi pemana bo, dekat lalu dia pemana bo, no? Amai, jauh lo amai di sebuah ni, dia udah lagi kau dah ni, dia udah sah kau tu ada ni, cuma lah, dia udah kau tu ada, bapa lagi pemang, lengan lagi pitu ada, dia udah sah kau ni dosi pemana, no? Itu lo lagi siapa malu lah, lo deh, itu ketua jar, no? Ketua deh suruh pemnya ni tu tu ada dia. Time di mana biar jika edi time tu di dari ya, saya tu sanjung, saya tu balau cendol, sanjung tu balau le surah, nando asyik nyau jauh ui thara, si ui thara, time di long tu mangkap bido, di si utai go teeng go nuanu tabling datang, materi bogo mimpi menang temen, time di long mangkap. Ero thaya me chain le be chain le so nya pat la thaya ja so roတိုင်းသူပြည်သားတွေကမမင်းနိုင်ဘူးကစဉ်းစားပြီဟုတ်လားတဲ့အိမ်ကိုနွားနို့တပလင်းထည့်ရမယ်မထည့်နိုင်ရေပဲသွားထည့်အဲ့တော့ဒုတဲ့အိမ်လောက်ရေထည့်လို့တော့ဘာမှမဖြစ်သွားပါဘူးဟုတ်လားတရွာလုံးနွားနို့တွေထည့်ကြမှာပဲနွားနို့နဲ့ရေနဲ့ရောလိုက်မသိတာဘူးတလို့လာတာနော်အဲ့တော့ဖြစ်ချင်းတော့အကုန်လုံးအကြံဉာဏ်တွေကတူးနေတယ်နော်တူးနေတဲ့ခါကျတော့ဘာဖြစ်လဲဆိုတော့အကုန်လုံးတရွာလုံးရေတွေသွားထည့်တယ်နော်နွားနို့တပလင်းလေးတော့မပါဘူးနော်ရေတွေသွားတဲ့ခါကျတော့မနိုင်ကြတော့မင်းကြီးကအဲ့ဒီရောင်ဝင်ဦးတွေအကုန်ဖွေးကြည့်စမ်းဆိုတော့ဖွေးလိုက်တော့အကုန်ရေတွေဖြစ်နေတယ်နော်အဲ့လိုနော်ပြောချင်တာကအဲ့လိုအချောင်းမခိုးကြနဲ့ဟုတ်လားနော်ဒုတဲ့အိမ်မသွားလို့ဘာမှမဖြစ်ပါဘူးဒုတဲ့အိမ်မလုပ်လို့ဘာမှမဖြစ်ပါဘူးငါမပါလို့ဘာမှမဖြစ်ပါဘူးအဲ့ဒီငါတွေများလာရင်လေဘာမှကိုလုံးမဖြစ်တော့ဘူးနော်အဲ့တော့ညီညွတ်မှဘာဖြစ်မလဲချမ်းသာမယ်အဲ့တော့တို့ရွာသူရွာသားတွေညီညွတ်တဲ့ပြရနော်ဘုရားပြင်လေးပြီးသွားပြီနော်ဒါပြင်နေကြရင်အဲ့ဒါပူဇော်ပွဲလုပ်တယ်17 ရက်နေ့လောက်ဘုရားရောက်မယ်ထင်ပါတယ်နော်အဲ့တော့နောက်လုပ်ငန်းတွေကြာရင်လည်းညီညွတ်ဝိုင်းလောက်ကြဖို့တိုက်တွန်းချင်ပါတယ်နော်ညီညွတ်ရင်မချမ်းသာဘူးလားတယောက်တစ်ပေါက်ဆိုရင်ချမ်းသာပါမလားမချမ်းသာဘူးနော်စီးလုံးချင်းဒီအင်အားတဲ့နော်အဲ့တော့တရားတော်ကိုဒီမှာပဲနှိကုံချုပ်ချင်ပါတယ်နော်အဲ့တော့ချမ်းသာဒုက္ခ၄ပါးဒီချမ်းသာတွေကိုသိပြီးတော့ဒီချမ်းသာတွေကိုတန်ဖိုးထားနိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဖြစ်ကြပါစေကုန်သတည်းအဲ့တော့ယနေ့မိမိတို့ပြုပြုသမျှကုသိုလ်ကောင်းမှုရဲ့အဖို့ပါကားကိုရေစက်သွန်ချမြပေးဝေကြရအောင်အလုံးလိုက်ဆိုလိုက်အရှင်မြတ်ဖရာဘုရားတပည့်တော်တို့သည်တန်ကို၎င်းကံဤအကျိုးကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍ယနေ့ယခုဘုရားမှုရှိသောသံဃာတော်အရှင်သူမြတ်တို့အားစွမ်းခဲပွဲပေါ်စဉ်ချိုးချင်ရတာအဖျားဖျားနဲ့တကွာလူဝဲဝတ္ထု
susudogo ludan sakabagoi dumadaba taranako tomane dagwa inga shibane isomdo tilado myakule ayu jendong jabagoi dumadaba tiado myakule nayu mata jabagoi ikamucia tiada bidoduti mauya manaya matiya amyeniya phito nibbando yao ya yao cha cao miệt đó thao bản đi ở trưa xin ma tuệ thì bà si đa y cao mui abu bagago tamadiwa namyanaka na bang ne yamame yesheme asashida membandu alaga amya dewi bagoi tutumya swa tadwa duti yadavi dodu Buddha Buddha kamui Abu bagagu Yashija yue Usai nabya Chamma jadi Chanda jadi Wanda jadi Pijawasi gonglo Halo jaja denya anya Yura mujawa gonglo Padu Halo jaja denya anya Yura mujawa gonglo Halo jaja denya anya